မြန်မာ audio book channel ကနေကြိုဆိုပါတယ်ဒီတစ်ခါမှာတော့ဆရာကြီးမင်းတိန်ခါရဲ့မူဒီဝါစာအုပ်လေးကိုဆက်လက်တင်ဆက်ပေးသွားမှာပါကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးရင်လည်း subscribe လုပ်ပေးသွားပါအောင်လို့တောင်းဆိုချင်ပါတယ် VPN လေးခံပြီးနားဆင်ပေးဖို့လည်းတောင်းဆိုချင်ပါတယ်နားဆင်သူအရောက်စီတိုင်းကိုကျေးဇူးအများကြီးတင်ရှိပါတယ်မင်းတိန်ခါမူဒီဝါနာမည်ရင်းမှာခင်မင်းမြင့်ဖြစ်တော်လဲထိုနာမည်ကိုအခေါ်နေဤညင်ခုတာလင်ခေါ်သူများကြ၏ညင်သည်ထုံမျိုးရှိအဆက်တန်းเจ้าတို့အထက်တန်းပြဆီယမအဖြစ်ပြောင်းရွှေ့လာကလေးကဤအိမ်တို့ရောက်လာခဲ့ခြင်းဖြစ်၏ဤအိမ်မှာဤမျိုး၏အစွန်တွင်ရှိပြီးနှစ်ထက်ကျော်အိမ်ကြီးဖြစ်၏ရေနံကြီးများဝါအောင်တုတ်ထားတော့ကြောင့်မဲမောင်၍နေ၏ဤအိမ်ကြီးကိုအချို့ကကျုံးမဲအိမ်ကြီးဟုအလွယ်တကူခေါ်ကြ၏ဤအိမ်ကြီးပိုင်ရှင်မှာဥလမောင်ဆိုသည့်စဘာပွဲစားကြီးဖြစ်၏ထို့တော့ထိုပွဲစားကြီးကိုလွန်ချလိမ့်ပြီး၎င်း၏ဇနီးဒေါ်နုနှင့်တာသမီ၅ယောက်သာလျှင်ထိုအိမ်ကြီး၌ကျန်ခဲ့၏ဒေါ်နုကိုလည်းထိုပတ်ဝန်းကျင်ကအမေနုဟုသာအလွယ်ခေါ်ကြလေ၏ညီမိဘများသည်ကွယ်လွန်သူစဘာပွဲစားကြီးဥလမောင်နှင့်ရောဒေါ်နုနှင့်မှာယဉ်သိကြသူများဖြစ်ရာညီအနေနှင့်ထိုမျိုးတို့ဆရာမအဖြစ်သွားရမည်ဆိုကြတဲ့အခါထိုအိမ်ကြီးတွင်နေရန်မှာကြား၍စာတစောင်ရေးပေးလိုက်ခြင်းဖြစ်လေ၏အမေနုသည်မြင့်ယူလာသောစာကိုဖတ်ပြီးလျှင်ဩကိုတုဒ္ဓမနမေရွေရဲ့သမီးကိုဒီမျိုးကအเจ้าမဆီယမအဖြစ်လုပ်ဖို့ရောက်လာတာလားအိမ်ကြီးကအခြေကြီးပဲကွယ်သမီးဒီမှာနေပေါ့သမီးသွားမယ်အเจ้าနဲ့လည်းတိတ်မဝေးပါဘူးဒီကကလေးနှစ်ယောက်လည်းအဲ့ဒီအเจ้าမတက်ကြတယ်သမီးအတွက်အသွားပြန်အဖို့ရတာပေါ့ဘာမှအာမနာနဲ့နော်ကိုအိမ်လိုတဘောထားပြီးနေအမေတို့နဲ့သမီးအဖေကိုတုဒ္ဓတို့သမီးအမေမလမေတို့ဟာဆွေမျိုးရင်းချာလိုပဲအပေါ်ထပ်မှာအခန်းနှခန်းရှိတဲ့ခြေရင်းဘက်ကအခန်းမှာနေဖို့ဟုပြောပြီးလင်အမေနုဒီသူ၏ကလေးများနဲ့အတူမြင့်နေမိအခန်းကိုရှင်းလင်းတောက်တင်ပေ၏မြင့်အတွက်ဂရင်တစ်လုံးဆင်ပေ၏ထို့နောက်အမေနုကစားတော့လေတခြားမှာမစားနဲ့ဒီမှာပဲစားရမယ်နော်ဘယ်အသားမစားဘူးဆိုတာတော့အမေနုကိုပြောထားသမီးမစားတဲ့အသားလုံးဝမချက်ဘူးဟုပြောလေ၏ထိုအခါမြင့်ကသမီးကအမေသာကြွေးထားတော့မစားဘူးဟုပြောလိုက်လင်အမေနုကကလေးတွေအဖေရှိကလေးကအမေနုတို့လည်းအမေသာကြွေးထားကိုဖះမှလူပြီးသားပါဟုပြောလေ၏ထို့နောက်အမေနုဒီမိဖို့တို့ဝင်ကချဲ့ရပြုတ်ရများကိုစီမံလေတော့၏မြင့်လည်းမိဖို့တို့ဝင်ပြီးလင်အမေနုအားကူညီလောက်ကန်ပေးလေ၏မလောက်ပါနဲ့သမီးရဲ့အမေနိုင်ပါတယ်ဟုပြောတော့လေမြင့်ကအလုံးမလုံးပဲမနေသက်လို့ပါအမေဟုဆိုကအသိဝင်ရလောက်လေ၏သမင်းစားကျင်တို့ရောက်တော့အခါသမင်းပကံများကိုသမင်းစပွဲတို့ရွှေ့ကြရလေ၏သမင်းစားကန်းတွင်သမင်းစားရန်မတ်တပ်စပွဲဝန်းကြီးတစ်ခုရှိ၏ထိုစပွဲဝန်းကြီးကိုကလထိုင်ခုနှစ်လုံးကဝိုင်း၍ထားလေ၏ရှေးဦးစွာအမေနုကဝင်းရထိုင်၏ထို့နောက်သမီးအကြီးကလေးတွယ်တွယ်ကဝင်းရထိုင်၏တွယ်တွယ်ထိုင်ပြီးတော့အခါတွယ်တွယ်ထက်အငယ်မျက်မင်းဆိုတော့ကလေးကထိုင်၏မျက်မင်းထိုင်ပြီးတော့အခါဆန္ဒဆိုတော့ကလေးမကထိုင်၏ဆန္ဒထိုင်ပြီးတော့အခါကိုဖြိုးဆိုတော့ကောင်လေးကထိုင်၏ကိုဖြိုးထိုင်ပြီးတော့အခါ၌တိုးကြီးဆိုတော့အငယ်ဆုံးကလေးကဝင်၍ထိုင်လေ၏ထို့ကြောင့်ဇပွဲဝန်းကြီးတွင်ကလထိုင်တစ်လုံးလွတ်၍နေလေ၏ထို့ချင်းရောမြင်လင်မြင့်ကဒီဇပွဲဝန်းကြီးမှာအရင်ကလူခုနှစ်ယောက်ဝိုင်းထိုင်ပြီးသမင်းစားခဲ့ကြတယ်နဲ့တူတယ်အခုတော့တယောက်လိုနေပုံရတယ်အဲ့ဒီလိုနေတဲ့လူဟာအမေနုရဲ့ယောက်ျားဦးလာမောင်ဆိုတာဖြစ်မှာပါဟုစဉ်းစားမိလေ၏ထို့ကအမေနုကသမီးလွတ်နေတဲ့ကလထိုင်မှာဝင်ပြီးထိုင်လေဟုဆိုတဲ့ဖြင့်မြင်လဲဝင်ရထိုင်လေ၏အမေနုကသမင်းဟင်းများထဲပေးပြီးလင်အာရပါရစားရန်အားပေးလေ၏သမင်းစားပြီးတော့အခါခြံထွက်တင်မော်တီကိုလီး၍အမေနုကကျွေးပြန်လေ၏တင်မော်တီစားပြီးတော့အခါ၌တွယ်တွယ်ကမြင့်ဤပကံအတွင်းတို့တင်မော်တီများထဲပေးရင်မမစားပါဟုပြောရာအမေနုကသမင်းမိတွေမမလို့မခေါ်နဲ့သူကသမီးတို့ကြောင်းမှာဆီယမတ်လို့မှာဆီယမတ်လို့ပဲခေါ်เจ้ามานึกจูနေမယ်ဟုဟန့်လိုက်ရာတွေ့တွေ့ကกระโดดเสียมากระโดดတွေ့မသိလို့ပါဟု၍လက်အုပ်ကလေးချီကတောင်းပန်ရှာလိမ့်ဤဒိုကမျက်မင်းကမားတယ်ဆိုတာတခါပဲရမယ်နော်ခဏခဏกระโดดกระโดดလုံနေလို့တော့မရဘူးဟုပြောလိုက်ရင်အားလုံးကဝိုင်းရည်ရည်ရလိမ့်ဤဒိုကတွေ့တွေ့ကနင်းတော်တော်เสียလောက်တယ်ဟုမျက်မင်းကိုပြောလိုက်ရာเสียလောက်တာမဟုတ်ဘူးသတိပေးတာဒီအိမ်မှာနေမဲမားနေတဲ့ကျန်တဲ့လူတယောက်မှမမားဘူးမနက်တုန်းကလေအမေကရွက်လာပင်တွေကိုရေလောင်းခိုင်းတယ်။နင်းကရွက်လာပင်တွေကိုရေမလောင်းပဲခြံစည်းရိုးကပုံနေရိပ်ပင်တွေကိုသွားလောင်းတယ်။အမေကစူတော့နင်းကငိုတယ်။နင်းအလုတ်ကမားတဲ့အလုတ်နဲ့ငိုတဲ့အလုတ်နှမျိုးပဲရှိသလား။အဲ့ဒီအလုတ်နှမျိုးကိုအလုတ်ခတ်မဲ့လူရှိရင်
နင်းအလောက်လျှောက်လိုက်အဲ့ဒီအလောက်မှာနင်းလူကြီးဖြစ်မယ်ဟုပြောလိုက်ရင်အမေနုကတော်ကြပါတော့ဟုဩလိုက်ရလေ၏ထို့တော့ဩပြီးနောက်တမီးရဲ့ဒီအိမ်မှာတော့အဲ့ဒါလေးတွေတီးခံရမယ်ကွယ်ဒီအိမ်မှာကအဲ့လိုပဲတယောက်တစ်ပါးကွယ်စိတ်မညစ်နဲ့တော့ဟုပြောလိုက်ရမြင့်ကစိတ်မညစ်ပါဘူးအမေရဲ့သူတို့လေးတွေဒီလိုပြောတတ်ဆိုတတ်တာကိုပဲမြင့်ကသဘောကျမိတော့တယ်ဟုပြောလေ၏သမင်းစားပြီးတော့အခါမြင့်သည်အပေါ်ထက်တို့တက်သွားပြီလေ၎င်း၏ဂရင်၌ထိုင်နေလေ၏ထိုချိန်၌ကလေး၅ယောက်ရောက်လာပြီလေဂရင်ဘေးတွင်ဒူးထောက်ကဂရင်ပေါ်တွင်တရောင်ဖြင့်ထောက်၍မေးတင်ထားပြီလေမြင့်ကိုငေးချီနေကြလေ၏ထိုအခါမြင့်ကဆိုကြဟုပြောလိုက်လေ၏ထိုအခါတွေ့ကမဆိုပါဘူးဆရာမပြင်းမှဆိုလို့အနားမှလာပြီးနေပေးတာပါဟုပြောပြီးလေ၎င်းကိုယ်တိုင်တုံးမွေးဖြင့်ထိုးထားတော့အိတ်ကလေးကိုမြင့်ကိုပေးပြီးနောက်လက်ဆောင်ဟုပြောလိုက်လေ၏ညမင်းမှလည်းသူကိုယ်တိုင်လှုပ်ထားတော့တစ်သားအိမ်ကလေးကိုပေးရင်ဆရာမဒါကျွန်တော်လှုပ်ထားတဲ့အိမ်ကလေးဟုဆိုကာလက်ဆောင်ပေးလေ၏ဆန္ဒကမူ၎င်းကိုယ်တိုင်ခူးထားတော့နင်းစီပန်းကလေးကိုပေးရင်ဆရာမဒါဆန္ဒရဲ့လက်ဆောင်ဟုပြောလေ၏ကိုဖြူကမူကပုံအတွင်းမှယုံကလေးကိုထုတ်၍ညင်ဤပေါင်ပေါ်တို့တင်ပေးရင်ဆရာမဒါကျွန်တော်မွေးထားတဲ့ယုံကလေးဆရာမကစားဖို့လက်ဆောင်ဟုပေးလေ၏တိုးကြီးမမူလက်ဆောင်ပေးရန်တစုံတရာမပါတော့ကြောင့်လက်နှစ်ဖက်ဖြင့်ထောက်ထားတော့သူဤဘာဖောင်ဖောင်ကလေးကိုမြင့်ဤရှေ့သို့တိုးပေးလိုက်လေ၏မြင့်လည်းသဘောပေါက်သွားပြီးဒါမင်းပြတဲ့လက်ဆောင်လားဟုဆိုကလက်ဝါးဖြင့်ဘာဖောင်ဖောင်လေးကိုမနာမကျင်လိန်ဆွဲလိုက်လေ၏ထိုအခါသူကြီးကကျွန်တော်မှဘာမှမရှိဘူးဆရာမဟုပြောလိုက်ရင်မြင့်ကရှိပါလေကွယ်အဲ့ဒီမင်းရဲ့ဘာဖောင်ဖောင်ကြီးကမင်းဥစ္စာပေါ့ဆရာမဒီအိမ်မှာနေနေတည်၍မင်းရဲ့ဘာဖောင်ဖောင်ကြီးတွေကိုနေ့တိုင်းလက်နဲ့လိန်ဆွဲမယ်ဟုပြောလိုက်ရာတူကြီးကတဘောကြွ၍တခိခိရည်လေ၏ထို့နောက်မြင်းကတွတ်ရည်မင်းတို့အိမ်မှာသမင်းစပွဲမှာကလထိုင်ခုနှလုံးတွေ့တယ်ကွလူက6ယောက်ပဲရှိတာတလုံးပိုနေတယ်ဆရာမကအဲ့ဒီပိုနေတဲ့ကလထိုင်မှာဝင်ထိုင်ပြီးသမင်းစားခဲ့တာလေဟုပြောလိုက်ရင်တွတ်တွေကအရင်က900ယောက်ဆရာမရဲ့သမီးတို့အကိုကြီးထောင်ကျသွားလို့အဲ့ဒီကလထိုင်ကလွတ်နေတာအရင်ကဆို6ယောက်ပေါ့အဖေကြီးထိုင်တဲ့ကလထိုင်ကဘုန်းကြီးကြောင့်ကိုလူလိုက်ပြီးအခုဆီယာမထိုင်တဲ့ကလထိုင်ကအကိုကြီးထိုင်တဲ့ကလထိုင်ဟုပြောရာမြင့်သည်မျက်လုံးအကြောင်းသားဖြစ်သွားလေ၏မင်းတို့အကိုကြီးကဘာဖြစ်လို့ထောင်ကျရတာတော့ဟုဆက်ဆုလိုက်ရာတွတ်တွေကမင်းကလေးတယောက်ကိုစော်ကားမော်ကားဆွဲလာလွဲလာလှုပ်နေတာတွေ့လို့အကိုကြီးကဝင်ပြီးတော့ကာကွယ်ပေးတာသူတို့က၄ယောက်၃ယောက်မှာကဓမြောင်ပါတယ်တယောက်မှာကဒရှိပါတယ်ဒရှိနဲ့လူကအကိုကြီးကိုခုတ်တာအကိုကြီးကရှောင်ပြီးအဲ့ဒီဓာတ်ကိုလှုပ်ပြီးပြန်ခုတ်လိုက်တာအဲ့ဒီလူတည်သွားတယ်တည်သွားတဲ့လူကအရက်လူကြီးသားဖြစ်နေတယ်အကိုကြီးကိုအဲ့ဒါကြောင့်လူတက်မှုနဲ့ထောင်ဆယ်နှစ်ချလိုက်တယ်အင်းစိမ်မှာထောင်ကျနေတယ်ဟုပြောပြလေ၏မင်းတို့အကိုကြီးနာမည်ကဘယ်သူတဲ့တော့ဟုမြင်းကမေးလိုက်ရာတွတ်တွေကအကိုကြီးနာမည်ကမိုးတီတယ်ဟုပြန်၍ဖြေလေ၏ဘယ်ရွယ်မှာထောင်ကျသွားတာလဲကွယ်ဟုမြင်းကမေးပြန်ရာတွတ်တွေကအသက်25နှစ်မှာထောင်ကျသွားတာအကိုကြီးအသက်35နှစ်ပြည့်မှထောင်ကပြန်လွတ်လိမ့်မယ်ဟုပြောလေ၏မင်းတို့အကိုကြီးကချောင်းနေတာလားအလုတ်လုတ်တာလားဟုမြင်းကမေးပြန်ရာတွတ်တွေကအကိုကြီးကချောင်းနေတာပါအဖေတည်တဲ့နေ့မှာအကိုကြီးချောင်းထွက်လိုက်ရတယ်ပြီးတော့ဝက်ရှော့မှာကားပြင်တယ်အကိုကြီးကကားမျိုးစုံကိုကောင်းကောင်းပြင်သက်တယ်ဟုပြောရင်မျက်ရည်များကျလာလေ၏ဒီအမှုဟာရှင်းနေကောင်းကောင်းနဲ့လိုက်ရင်လွတ်သွားနိုင်တဲ့အမှုမျိုးပဲသူ့မှာလူတက်မဲ့ရွယ်ချက်မှမရှိပဲဟုမြင်းကပြောလိုက်ရင်တွေ့တွေ့ကအဲ့ဒီလိုလှုပ်ဖို့အမိမှာပတ်စံမရှိဘူးရှိတဲ့ပတ်စံလေးဟာလေတမီးတို့တအိမ်လုံးစားဖို့အတိုးချထားရတယ်အဲ့ဒါကြောင့်အကိုကြီးထောင်ကျသွားတာပါဟုပြောရင်းငိုလေလက်နဲ့ကိုစီနဲ့လူလေးယောက်ကိုနိုင်အောင်တိုက်နိုင်တာနည်းတဲ့စွမ်းရည်တော့မဟုတ်ဘူးဟုမြင်းကပြောလိုက်ရင်တွေ့တွေ့ကအကိုကြီးကဗန်တက်တယ်ဆရာမရဲ့ကိုပြောရာမြင်းကဗန်တူတက်တယ်လို့ပြောချင်တာလားဟုပြန်၍မေးလင်တွတွေကဗန်တူလားဗန်လက်လားဗန်ရှီလားတော့တမိမသိပါဘူးတခုခုတော့တက်တာမှန်ပဲအိမ်ရှိသစ်ပင်မှာအများရန်ရိမ်းပါဆွဲတဲ့အားလဲအလွန်ကောင်းတယ်ဟုပြောလေ၏ထိုခါ၌အမေနုကကလေးတွေဟိုတကယ်မှနားပါစေကွယ်ပြန်လာကြတော့ဟုခေါ်လိုက်သဖြင့်ကလေးများအားလုံးအောက်ထက်သို့ဆင်းသွားကြလေ၏မြင့်နေတကူတည်းကြံခဲ့ပြီးနောက်အပေါ်ထက်တွင်လမ်းလျှောက်နေလေ၏ထိုတို့လမ်းလျှောက်ရင်ဟိုတစ်ဖက်ကအခန်းဟာထောင်ကျသွားတယ်ဆိုတဲ့ကလေးတွေရဲ့အကိုကြီးအိတ်တဲ့အခန်းဖြစ်မှာပဲဟုဆိုကားတစ်စိတ်တစောင်းကြည့်မိလေ၏ထိုအခန်းမှာကောင်းစွာအလင်းရောင်ရတော့ကြောင့်အခန်းနေရံတွင်ချိတ်ထားတော့ဓာတ်ပုံတစ်ပုံကိုတွေ့ရလေ၏ထို့ကြောင့်ထိုအခန်းတို့အမှတ်မထင်ဝင်သွားပြီးလေနေရံမှဓာတ်ပုံကိုကြည့်လိုက်မိလေ၏
အသက်အစေ့အရွယ်ချောမောလက်ပါတော့လူငယ်တဦးဟိဓာတ်ပုံဖြစ်၏နာရန်ပေါ်၏မျက်လုံးမျက်ခုံလာ၏ဇပင်မှာနှက်မောက်၏ဇပင်ကိုအလေတက်တဲမှခွဲပြီးဖိထား၏ထို့တော့ဖိထားတော့လေနဖူးပေါ်တွင်ဇပင်အဆက်ကလေးများကွေး၍ကျနေ၏ထိုဓာတ်ပုံရှင်မှာအထူးသဖြင့်မျက်လုံးသည်အယောင်တောက်လာ၏နှခမ်းမှမူဆေးသားတော့လေပြုံးယောင်တန်းနေ၏ထိုပြုံးယောင်တန်းနေတော့နှခမ်းကိုတေးချစွာကြည့်လိုက်ရာတစုံတရာကိုစိတ်တွင်းမှချိတ်၍တယောလောင်ပြောင်သည်နှင့်တူ၏ချိန်နှဲ့၍ပြုံးပြနေသည်နှင့်လည်းတူ၏မခိုးမခန့်ပြုံးပြနေသည်နှင့်လည်းတူ၏တူ၏အပြုံးသည်အကွက်များစွာတွေးတော့စိန်ပွင့်ကဲ့သို့အမျိုးပေါင်းများစွာထွက်နေ၏ဒီဓာတ်ပုံရှင်ဟာတွေ့ပြောထားတဲ့သူတို့အကိုကြီးမိုးသီးဆိုတာနဲ့တူတယ်လူကတော့လူချောပဲမျက်နှာနေထားကြည့်ရတာယောက်ျားပိသားတယ်မျက်လုံးကလည်းတတိကောင်းပဲပုံပဲသူတစ်ပါးအတွက်စွန့်စားဖို့နဲ့ယောက်ျားမျိုးပဲငါဒီเจ้าကမပြောင်းခင်တူလွတ်လာရင်တော့ကောင်းမယ်ကိုယ်တိုင်ကိုကြမြင်မှုရတာဗောဟုတွေးကမြင့်မျက်လုံးဒီအခြားတဏျာတို့လမ်း၍ကြည့်လိုက်ရာတိုင်တွင်ချိတ်ထားတော့ဖုံများတက်နေသည့်တပြေသီးမဲ့အောင်တယောပြားကလေးတလက်ကိုတွေးလိုက်ရလေ၏ဩသူကဂီတလည်းဝါသနာပါတကူမလွဲတာမချောင်တာကြမ်းရရမ်းရပါမယ်နှလုံးသားကတော့နူးညံ့မဲ့သဘောရှိတယ်ဟုတွေးပြီးလင်မိမိအခန်းဘက်သို့ပြန်၍လာလေ၏ထိုချိန်၌အမေနုဒီအိမ်ကအပေါ်ထက်သို့တက်လာပြီးလင်တမိအပေါ်ထက်မှတယောက်တည်းအိတ်ဝင်ရလားအဖော်ရအောင်တွေ့တွေ့ကိုလာအိတ်ခိုင်းမယ်လေဟုပြောရာမြင့်ကတမိအိတ်ဝင်ပါလေဒါပေမဲ့တွေ့တွေ့လာပြီးအိတ်ရင်တော့ပူပြီးကောင်းတာဗောအဖော်ရတာဗောဟုပြန်၍ပြောလင်အမေနုကအဖော်ရတာတော့ဟုတ်တယ်နော်ဒါပေမဲ့တွေ့တွေ့ကတောက်ကြသမီးစကားသိပ်ပြီးများတာဟုပြောလင်မြင့်ကရပါတယ်အမေစကားများတော့လည်းအပြင်းပြေတာဗောဒါနဲ့နေပါဦးအမေဟုတ်ပဲခန်းထဲမှာဖုံတွေကြီးပဲမနှက်ဖြန်ကြရင်တမီးအဲ့ဒီအခန်းကိုရှင်းမင်းမယ်ဟုပြောလိုက်ရင်အမေနုကအဲ့ဒါအမေသားအကြီးငမိုးရဲ့ခန်းလေခမရမှာထောင်ကျနေတဲ့အရင်ကတော့ရှင်းမင်းနေကြပဲအခုတလောကလေးတွေစာမင်းပွဲနီးလေလို့သူတို့လည်းမအားဘူးအမေလည်းမလုပ်ဖြစ်ဘူးမနှက်ဖြန်ကြရင်တော့တမီးတယောက်တည်းမလုပ်ပါနဲ့အမေနဲ့အတူရှင်းကြတာဘောဟုပြောကအမေနုကမျက်ရည်များစွ၍လာလိမ့်ဤထို့နောက်အမေတားငမိုးဟာမိခင်နဲ့ညီညီမလေးတွေကိုလှုပ်ကျွေးနေတဲ့တူတော်ကောင်းပါတော့မျက်စိအောင်မှာအမြင်မတော်တော့လဲဝင်ပြီးပါမိတာပေါ့တကယ်တမ်းပြောရရင်သူတို့ကစပြီးဓာတ်နဲ့ခုတ်တာပါငမိုးကကာကွယ်လိုက်တာပါကာကွယ်ရင်လက်လွန်သွားဟန်တူပါတယ်တေတာကတော့တယောက်တည်းပါသူ့ခြေထောက်နဲ့ခတ်လို့မင်းစီထိပြီးနှစ်ယောက်ကဆင်းရုံရောက်သွားတယ်တယောက်ကတော့လက်လွတ်ထွက်ပြေးတယ်ငမိုးက16နှစ်သားနောက်ကလေးကပရင်စီယာကြီးဦးအောင်သိန်းဆိုတဲ့လူစီမှာအရှောင်အသိန်းပညာတွေတင်ထားတာအတော့ကိုကျွမ်းတာတန်ကလည်းတိတ်ပြီးတန်တာတရားပေါ်မှာရင်ဆိုင်ကြီးလာပြီးသူ့ကိုဝိမဲ့နွားရဲ့နဖူးကိုလက်သီးနဲ့ထိုးလိုက်တာနွားဖင်ထိုင်သွားဘူးလေညတိုင်းအဲ့ဒီငမိုးအတွက်အမေကမေတ္တာပို့နေရတာပဲပတ်ဆက်မတက်နိုင်လို့သူ့စီကိုထောင်ဝင်စားမပို့နိုင်တာလည်းအတော်ကြာပြီဟုဆိုကမျက်ရည်များတထွေထွေစီးကြနေတော့သည်မြင့်သည်ကျွဲ့အိမ်မဲကြီးတို့ရောက်နေဒီမှာငါလာကြော်ပြီဖြစ်၏အထက်တန်းကျောင်းတွင်လည်းရှစ်တန်းအီအတန်းမှန်ဆ iam ဖြစ်ကစာပြနေပြီဖြစ်၏နေစဉ်နနက်တိုင်းတွယ်တွယ်မျက်မင်းတို့နှင့်အတူကျောင်းသို့သွားရ၏အိမ်ရောက်သောအခါ၌လည်း၎င်းတို့နှင့်ဦးကိုစာတော်စီရန်ထပ်မံ၍ပြပေးရလေ၏ဤတို့နှင့်ပင်ရာသီဥတုသည်မူရင်းကာလတို့ရောက်ရှိလာလေတော့၏တခုတော့ကျောင်းပင်ရက်တွင်မိုးသည်တက်တက်မဲမဲရွာချနေလေ၏ကောင်းငင်တစ်ခုလုံးလည်းမောင်မဲနေ၏လေစီမြတ်ဖြက်ဖြက်လက်နေ၏မြမင်းဒီចောင်းသွားလင်းစောင်းတော်ထီးကိုပြင်နေ၏ဆ iam မင်းတွေတွေစောင်းတော်ထီးကိုလည်းတာဝန်ယူ၍ပြင်မင်းနေလေ၏၎င်းထီးပြင်နေဒီမှာကလေးတယောက်ထီးပြင်နေသည်နှင့်မတူပဲတကယ့်ထီးပြင်ကလားကြီးတူအလုံးလုံးနေတကယ့်လို့ရှိလေ၏ထီးရွက်များကိုလည်းပိတ်ရွက်အစားထိုး၍ချုပ်လေ၏ထီးခရိုင်တွဲရတော့ကျိုးကိုလည်းတွန့်နှမ်းဖြင့်အသစ်ပြန်၍တုပ်လေ၏ခြောင်၏လဲနေတော့ထီးလက်ကင်ကိုချက်ပေး၏လွတ်ကျ၍အပ်တော်ကော်လက်ကင်များကိုလည်းပြန်၍ဖာပေးနေ၏ကဲ့ရမည်နေရာတွင်ကော်ဖြင့်ကတ်နေ၏ထိုချိန်၌မှပင်အိမ်ရှိမှလူတစ်ယောက်ဝင်လာ၏ထိုလူသည်တကူလုံးဆွဲဆွဲဆိုနေ၏ထိုဆွဲဆွဲဆိုနေသောလူသည်ခြံတကားကိုကန်၍အမေဟုကြဲလောင်စွာအော်လိုက်လေ၏ထိုကြောင့်တော်တော်ကလမ်း၍ကြည့်ပြီးလင်အကိုကြီးဟုပြန်၍အော်လေ၏ပြီးလင်တော်တော်ကပင်အမေအကိုကြီးပြန်လာပြီဟုအော်လေ၏မင်းနုလည်းဘေရာဟင်အိုမွေနေရာမှရောက်မှကြီးကန်၍ပြေးထွက်လာ၏ထို့နောက်ခြံဝှတွင်ရက်နေတော့၎င်း၏သားမိုးသီးကိုမြင်လင်လက်တွဲမှရောက်မှကြီးကိုလွတ်ပြစ်လိုက်ပြီးသားဟုအော်ကားပြေးဆင်းသွားလေ၏
ကလေးများလည်း၎င်းတို့လှုပ်လှက်စအလုပ်များကိုချပီးလင်ပြေးဆင်းသွားကြလေ၏ပြေးမဆင်းမဲ့ကြံနေသူမှာမြင့်တူတဲတာဖြစ်၏မြင့်သည်လည်းမိတို့ပင်ဖြစ်သည်မသိရင်တဆက်ဆက်သုံးနေ၏အမေနုသည်အတွင်းမှချိတ်ထားတော့တကားချက်ကိုဖြုတ်၍တကားကိုဖွင့်လိုက်ပြီးလင်သားဖြစ်သူကိုအာရပါရဖက်လိုက်လေ၏ကလေးများလည်း၎င်းတို့၏အကူကိုပြေး၍ဖက်ကြ၏အားလုံးလူလူမိုးရွှဲရွှဲစုကုန်ကြ၏ထို့နောက်၎င်းတို့၏အိမ်မော်တို့ဖက်လက်သားကြီးတက်လာကြ၏မိုးရီရီဖနက်ချွတ်နေရာတွင်ထီးကလေးကန်၍ရက်နေတော်မြင့်ကိုမြင်တွေ့ရ၏သူမိသူဖြစ်သည်ကိုမသိသည်ဖြင့်အမျိုးမျိုးအဖုံဖုံတွေးကြည့်၏မြင့်မာမူမိုးသည်ဓာတ်ပုံကိုတွေးဘူးမြင်ဘူးသည်ဖြစ်ရာများစွာအံ့ဩခြင်းမရှိပေတွေးစရာလည်းမလိုပေဒို့တော်မိသားစုနှင့်အတူဝမ်းသာနေ၏အမေနုကသားဖြစ်သူကိုသိလိုသည်များတွတ်တွတ်မင်းနေ၏မိုးသည်ကသဘင်နှင့်မျက်နာမှရေများကိုတတ်ချရင်ဖြည့်၍နေ၏မိုးသည်ပြန်၍မိတော်စကားမှအမေတို့အဆင်ပြေတယ်နော်ဟူ၍ပင်ဖြစ်၏အမေနုကလည်းအဆင်ပြေကြောင်းပြန်၍ဖြစ်၏ထို့နောက်မိုးသည်ကသူကဘယ်သူလဲဟုမြင်ကိုမင်းငော့၍မေးလိုက်၏သူကအမေတို့ရဲ့မိဆွေစဘာပွဲစားကြီးဥတ္တရရဲ့တမီးမြင်းနဲ့ဒီကအထက်တန်းကျောင်းမှာကျောင်းဆရာမလုပ်တယ်သူမိဘတွေကဒီအိမ်မှာနေဖို့ပို့ထားတာဟုအမေနုကပြောလိုက်ရင်မိုးသည်ပြုံးနေ၏ထို့တော့ပြုံးပြီးနောက်တနင်္ဂနွေနေ့တိုင်းခရစ်တော်အကြောင်းရေးထားတဲ့စာအုပ်တွေလာရောက်နဲ့ခရိယန်တန်လာပြုအသင်းကမိန်းကလေးတွေအောင်းမိလို့ပါအဲ့ဒီအသင်းသူမိန်းကလေးတွေရဲ့မျက်နှာဟာမေတ္တာတရားရောင်ကြီးတွေတန်းနေတယ်ဆရာမရဲ့မျက်နှာမှာလည်းအဲ့ဒီအတိုင်းပါပဲဟုပြောလိုက်ရင်နှင်းဤစိတ်နိုင်ကိုလူချောကစကားတွက်တကူဟုမချက်ချမိလေ၏ထို့နောက်အားလုံးလူလူဒီရေကို၆အောင်တုတ်ပြီးနောက်အဝတ်အစားများလဲကြ၏ငိုသည်မှမူအဝတ်အစားနဲ့အပေါ်မှာပါအိမ်၌လည်း၎င်း၏အဝတ်အစားများမရှိသဖြင့်ရေကိုညက်ကသမင်းစပွဲကိုအုပ်တော်အုပ်ဆောင်ကြီးပေါ်တွင်ဖြန့်တင်ပြီးမိဘဝတင်ကလှမ်းရလေ၏မိုးရီအင်းကြီးချွတ်လိုက်တော့အခါငိုသည်ပဂရိကိုလုံးကိုမြင့်ကမြင်တွေးခွင့်ရလေ၏သူ့နေရာနဲ့သူအချိုးကျကျမာကြည့်၍တောင့်တင်းနေတော့ကြွက်သားများကိုတွေ့ရလေ၏ထိုချိန်ကျမှအမေနုကဟင်းအိုးတော့ကက်ကုံတော့မှာပဲဟုသတိရကမိဘတို့ပြေးရလေ၏တို့ရတွင်ဟင်းအိုးကိုမမွေနိုင်နေပြီတားကိုတွေ့တဲ့ဖြင့်ဝမ်းသာအားရဖြင့်လက်တွဲမှရောင်းမကိုလွတ်ပစ်ခဲ့ပြီးမဟုတ်ပါလောသူကြီးကခြံအတွင်းမှရောင်းမကိုကောက်ယူပြီးလင်ရေးဆေး၍လာပေးလေ၏ထိုအခါကျမှပင်အမေနုလည်းဘဲသားဟင်းအိုးကိုမွေရလေ၏ထမင်းဟင်းကြက်၍အတူထမင်းစားကြတော့အခါ၌ကလထိုင်တစ်လုံးလူနေပြန်၏ထို့ကြောင့်မိုးသည်သည်ထင်းရှုတစ်တာပေါ်အလွတ်တစ်ခုကိုထောင်၍ခိုင်ငါစားရလေ၏ထမင်းစားပြီးတော့အခါမိုးသည်သည်လမ်းထဲတွင်ရှိသောလက်သမားဆရာတို့၏အိမ်တို့တွားကလက်သမားတို့ကိရိယာများကိုငား၍ပြန်လာလေ၏ထို့နောက်အိမ်တွင်ရှိသောတစ်တာအတူအဆများကိုအသုံးပြုကာကလထိုင်တစ်လုံးစတင်၍ပြုလုပ်လျော်၏အိမ်တွင်ရှိပြီးသောကလထိုင်များနှင့်ဆင်သူအောင်မိုးသည်ကပြုလုပ်လေ၏အကျန်းထည်ပြီးသောအခါချောအောင်ပြုလုပ်ရပြန်၏ကြားရှာဖြင့်တိုက်၏နံပါတ်3ကော်ဘက်ဖြင့်စား၏အလုံးစုံပြီးသောအခါတပည်တီးမဲ့ရောင်ပေါ်လစ်တပလင်းဝယ်၍ကလထိုင်ကိုပေါ်လစ်တုပ်လေ၏ရှိပြီးသောကလထိုင်များနှင့်ခွဲမရအောင်သူတို့ကလထိုင်တစ်လုံးဖြစ်သွားလျော်၏ထို့ကြောင့်မြင့်ကကိုမိုးသည်ကလက်သမားပညာလဲတက်တကူဟုမေးလိုက်ရာမိုးသည်ကထောင်ထဲကလက်သမားပုံမှာတနည်းအလုပ်လုပ်ခဲ့ရတယ်လေအဲဒီကလက်သမားဆရာကြီးဦးချိတ်ပန်းကကြက်ကြက်နက်နက်တင်ပြီးခဲ့ပါလေကလထိုင်နဲ့မဟုတ်ဘူးကြောင်အိမ်တို့ဇပွဲတို့ဂရင်တို့ဧကမ်းမှတုံးတဲ့စက်တီတို့အကုန်လုံးလုပ်တတ်ပါတယ်ဆရာမနေတဲ့အခန်းထဲမှာစောင်းရှင်လေးလဲလှုပ်ပြုံးမယ်ဟုပြောလိုက်ရာမြင့်ကကျေးဇူးတင်ကြောင်းပြုံးပြလိုက်လေ၏အမေနုဒီထမင်းပွဲပြင်နေ၏ထို့နောက်ထမင်းစားကြလေ၏ဒီအိမ်ကိုဒီတကယ်မှရောက်လာတဲ့နေ့ကလည်းအမေဘဲသားရင်ချက်တဲ့နေ့ပဲငါသားငမိုးရောက်လာတော့လည်းဘဲသားရင်ချက်တဲ့နေ့နဲ့တိုက်ဆိုင်နေတယ်ဈေးထဲမှာဘဲကောင်းစင်းကြီးရလို့ဝယ်လာတာအရန်ဆူတာပဲဘဲသားစီပြန်ကစွန်းရချင်းရင်တရက်ချင်းတော့ဟုအမေနုကပြောလေ၏အမေနုဒီဘဲသားပကံအတွင်းမှအသေးဖက်ကလေးများကိုဇွန်းဖြင့်ကော်ပြီးလင်တားပြစ်သူမိုးဒီပကံအတွင်းတို့ထဲ့လိုက်လေ၏ဆာဆာငါသားကစင်စင်ရဲရဲနဲ့ငက်ငက်ပြက်ပြက်နေလာခဲ့ရတာကောင်းကောင်းသာစားပြီတော့ဟုပြောလေ၏ထိုအချိန်၌ဆန္ဒကကျက်ဥကျော်တပကံယူလာလေ၏ကိုဖြိုးချက်တွေဥတဲ့ကျက်ဥကိုအကိုကြီးစားရအောင်ကျော်လာတာဟုပြောလိုက်ရာမူတီကကိုဖြိုးကချက်တွေမွေးစားတလားဟုမေးလိုက်လေ၏ထိုအခါအမေနုကကြားဖြတ်၍ခြံနောက်ဘက်မှသူ့အတူထိုးထားတဲ့ချက်ခြံကြီးကိုဟီးလို့ချက်တွေကလည်းပေါက်လိုက်တာမပြောပါနဲ့တော့တနေ့တနေ့သူခြံကချက်ဥရောင်းလို့ရတဲ့ဝင်ငွေကကိုမနှဲဘူးအမေတို့စားလောက်တောက်လောက်တယ်ပြီးတော့သူကချစ်လို့ဆိုပြီးယုံကလေးတွေလည်းမွေးထားနေတယ်။ဟောဟုံမှာပြင်းနေတဲ့အညိုကွက်နဲ့ယုံကလေးဟာသူမွေးထားတဲ့ယုံကလေးပေါ့ဟုဆိုလိုက်ရင်ကိုဖြိုးက
အဲ့ဒီယုံနာမည်ကသောမတ်အက်ဒီဆင်နဲ့လက်စစ်မီးစထွင်းနဲ့လောကရပညာရှင်ကြီးကိုသဘောကျလို့သူ့ကိုအဲ့ဒီနာမည်ပေးထားတာသူ့ဟိုဘက်ကပြီးနေတဲ့ယုံကဂူဒင်ဘတ်တဲ့ပုံနှိပ်ဆက်စထွင်းတဲ့ပုဂ္ဂိုလ်ကြီးကိုဂုံပြုတ်ပြီးပေးထားတာဟိုဘက်ကယုံကဂျော့စတီဗင်ဆင်နဲ့မြေထားဆက်ကောင်းစထွင်းတဲ့ပုဂ္ဂိုလ်ကြီးကိုဂုံပြုတ်ပြီးပေးထားတာဟုပြောလိုက်ရင်မိုးသီးကအဲ့ဒီပုဂ္ဂိုလ်ကြီးတွေအကြောင်းမင်းတို့ចောင်းမှတင်ပေးသလားဟုမေးလိုက်ရာကိုဖြိုးကတင်မင်းပါတဲ့အကိုကြီးဟုပြန်၍ဖြေလိမ့်ဤဒုခမိုးသီးကအဲ့ဒီပုဂ္ဂိုလ်ကြီးတွေဟာလူသားတွေရဲ့ကျေးဇူးရှင်တွေကလူလောကကြီးတွေဟာသူတို့ကြောင့်တိုးတက်လာတာခေတ်တွေစနစ်တွေပြောင်းသွားတယ်ဆိုတာလေသူတို့တွေကြောင့်ပဲကွာဟုပြောပြလိမ့်ဤတမင်းစားပြီးတော့အခါ၌အမေနုကခြံထွက်တင်မောသီးကိုကျွေးပြန်လိမ့်ဤဆန္ဒကတင်မောသီးများကိုစု၍အမိုက်ပုံးအသွင်းတို့တွားယူထည့်လိမ့်ဤဒုခမိုးသီးကဆန္ဒအဲ့ဒီတင်မောသီးတွေကိုလွတ်မပြစ်နဲ့ဟုပြောလိုက်ရာဆန္ဒကအပင်ပြန်ပြီးစိုက်ဖို့လားဟုမေးလေ၏အပင်ပြန်ပြီးမစိုက်ပါဘူးကွယ်အဲ့ဒီအစိတ်လေးတွေကိုရေဆေးပြီးနေလန်းတာတန်ရှိတဲ့ကလေးတွေကိုအဲ့ဒီတင်မောစိခုနှစ်စိတ်ကိုထညက်နဲ့လုံးပြီးမြူခိုင်းလိုက်တန်ကြလေကွယ်တင်မောစိဟာအကောင်းဆုံးတန်ချစည်းတစ်မျိုးပဲတန်လို့မကြီးမဲ့နဲ့အချီမြင်လို့သေးသေးလေးနဲ့ဒုက္ခပီးတဲ့အကောင်လည်းရှိသေးတယ်အဲ့ဒါကိုတော့တုတ်လို့ခေါ်တယ်တုတ်ကောင်ကိုတော့တင်မောစိနဲ့မရဘူးတလဲလေးအပြင်ရဲ့အမြစ်ကိုတွေးပြီးတိုက်ရတယ်အဲ့ဒီတောက်ကောင်ကိုတော့အင်္ဂလိပ်လို threat 1လို့ခေါ်တယ်ဒီတတ္တဝါတွေဟာမျိုးပွားတဲ့အခါအဆုတ်မှာတက်ပြီးပွားတယ်အဆုတ်ယောဂဖြစ်တတ်တယ်ဟုမိုးဒီကပြောလိုက်ရင်မြင့်ကတလဲမြင့်ကိုလူကြီးရောတောက်လို့ရသလားဟုမေးလိမ့်ဤထိုအခါမိုးဒီကလူကြီးမှတောက်ရှိရင်လူကြီးတောက်ပေါ်ဆင်ကြီးမှတောက်ရှိရင်ဆင်ကြီးကိုတိုက်ပေါ်ဟုပြောလိုက်ရင်မြင့်ကပြုံးလိမ့်ဤထို့နောက်ပြောရှင်မွေရာကောင်းသောမြမထမင်းဝိုင်းလေးသည်ပြီးဆုံးသွားလေတော်သတည်းနောက်တနေ့တွင်မြင့်သည်ကြောင်းမစွားမီဈေးဝယ်ခဲ့မည်ဟုဆိုကဈေးချင်းတော်ကိုဆွဲ၍ဈေးဝယ်ထွက်လာခဲ့လေ၏တတွဲကိုအဖော်ဖြစ်လိုက်ရန်ပြောလေ၏ထိုအခါအမေနုကမြင့်အားတမိဒီနေ့ဘာဝယ်မယ်လို့စိတ်ကူးတယ်ဟုမေးလေ၏ထိုအခါမြင့်ကငမင်းစီပြန်ချက်မယ်မေးရဲ့မုံလာပင်ပေါက်လေးတွေကိုငရံ့ခေါင်းနဲ့ချင်ရချက်မယ်ပြီးတော့တခွားသီးတုံမယ်ညစာအတွက်ဘာတစ်ခါလဲဝယ်ခဲ့မယ်ဝတ်တားကိုမြင့်ချင်နဲ့ချက်မယ်ရွှေပဲသီးကြော်မယ်ငါပြည့်ကောင်းကောင်းဖြော်ပြီးတွူးစရာအစုံရဲ့တွူးမယ်အမေရေဒီဈေးကဝယ်လို့ကောင်းပါလေဟင်းချက်စရာအစုံဝယ်လို့ရတယ်ဟုပြောပြီးလျင်ပြုံးလိုက်လေဤဒုက္ခအနည်းတွင်ရှိတော့မိုးရီကဟုတ်တယ်မြင့်လောကကြီးမှာဝယ်လို့ရတာလည်းရှိတယ်ဝယ်လို့မရတာလည်းရှိတယ်နော်ဟုပြောလိုက်ရာမြင့်ကဝယ်လို့မရတဲ့ဟာတွေကဘာတွေများလဲကိုမိုးတီရဲ့ဟုပြန်၍မေးလျင်ဟင်းချက်စရာကိုဝယ်လို့ရတယ်ငင်းရှက်ချင်းကိုတော့ဝယ်လို့မရဘူးဈေးကိုဝယ်လို့ရတယ်ကျမ်းမာချင်းကိုတော့ဝယ်လို့မရဘူးတနက်ကိုဝယ်လို့ရတယ်လုံချုံမှုကိုတော့ဝယ်လို့မရဘူးပညာတင်ပေးမဲ့ဆရာကိုငွေနဲ့ငားလို့ရတယ်ပညာကိုတော့ငွေနဲ့ဝယ်လို့မရဘူးပျော်ပွဲရှင်ပွဲကိုငွေနဲ့ဖန်တီးလို့ရတယ်ဒါပေမဲ့ပျော်ရွှင်ခြင်းကိုတော့ငွေနဲ့ဖန်တီးလို့မရဘူးမော်တော်ကားကိုတော့ဝယ်လို့ရတယ်ခရီးရောက်ချင်းဆိုတာကိုတော့ဝယ်လို့မရဘူးနော်ခရီးဆိုတာသွားမှဝယ်ရောက်တာဟုပြောလိုက်ရာမြင့်ကမှန်ပါတယ်ရှင်ဒါပေမဲ့ဒီနေ့ညစာကိုတော့ကိုမိုးတီစားလို့မြင်အောင်မြင့်ကိုယ်တိုင်ချက်ပါမယ်ဟုပြောပြီးလင်းမြင့်သည်ဈေးကိုထွက်သွားလေ၏လမ်းတွင်လည်းမြင့်သည်မိုးတီပြောလိုက်သောစကားများကိုကြားယောင်၍နေလေ၏မြင့်သည်ကြောင်းမှပြန်လာတော့အခါညနေစာချက်ရန်အတွက်မိဖို့တို့ဝင်လေ၏ပြီးလင်းချွေးတလုံးလုံးနှင့်ကြိုးစားပန်းစားချက်ပြုတ်လေ၏ညစာစားချိန်တို့ရောက်တော့အခါလူ၈ယောက်ပါတော့သမင်းဝိုင်းကလေးသည်စတင်လေတော့၏သမင်းစားပြီးတော့အခါ၌မြင့်ကတကြားလေးများကိုလီး၍အချိုပွဲအဖြစ်ချပေးလေ၏မိသားစုသည်ပျော်ရွှင်စွာစားကြလေ၏ထိုအခါ၌မြင့်ကကိုမိုးသည်မြင့်ချက်တာစားလို့ရရဲ့လားဟုမေးလေ၏အမှန်တိုင်းပြောမင်နော်ကျွန်တော်အသက်28နှစ်ရှိပြီမြင့်ဒီညနေလောက်သမင်းစားကောင်းတာတစ်ခါမှမရှိသေးဘူးဟုမိုးသည်ကပြောလိုက်လျင်အမေနုကနည်းနည်းလျှော့ပါအောင်ငမိုးရဲ့အမေကိုယ်တိုင်ကြွေးတဲ့အခါချီးမွမ်းဖို့လဲခြံထားပါအောင်ဟုပြောလိုက်ရာမြင့်ကဟုတ်ပါဟုရေရွတ်လိုက်လေ၏အမေကကျေးဇူးရှင်ပဲအမေအတွက်တော့နေရာထားရမှာပေါ့ဒါပေမဲ့တခုပြောမယ်အမေကျေးဇူးတရားနဲ့အမှန်တရားထိတ်တိုက်တိုးလာရင်တော့အမှန်တရားကိုပဲပြောရမယ်စားလို့ကောင်းတာကိုတော့ရှော့ပြီးပြောလို့မရဘူးတခုပဲတောင်းပန်ခြင်းနဲ့မြင့်ရဲ့ကျောင်းဆရာမှပဲလုပ်ပါသမင်းဆိုင်တော့မဖွင့်ပါနဲ့ကြံတဲ့သမင်းဆိုင်တွေပိတ်ကုန်လိမ့်မယ်ဟုပြောလိုက်ရင်သမင်းဝိုင်းတဝိုင်းလုံးဝါးကနေရီမောကြလိမ့်ဤတိုးကြီးကပါအဘူးမတိဘာမတိဝင်၍ရီလိမ့်ဤထို့ကြောင့်မိုးကြီးကတူကြီးမင်းကဘာတိလို့ရည်တာတော့ဟုမေးရာတူကြီးကကျွန်တော်သိပါတယ်ဒါပေမဲ့မပြောတတ်ဘူးဟုပြန်၍ပြောလေ၏မပြောတတ်တာပဲကောင်းပါလေကွာ
ပြောရလို့ပြောရင်မျက်နာပူစရာတွေဖြစ်ကုန်လိမ့်မယ်။မင်းတို့ဆီမှာလည်းအနေရအထိုင်ရခတ်သွားလိမ့်မယ်ဟုမိုးတီကပြောလိုက်ရင်ဖြိုးကြီးကတိုးကြီးမပြောတတ်ရင်အကိုကြီးပြောပေါ်ဟုပြောလိမ့်၏။ထိုအခါမိုးတီကအကိုကြီးကစကားကောင်းကောင်းမပြောတတ်ဘူးကွာ။တရောပဲထိုးတတ်တယ်ဟုပြောပြီးလင်းမြင့်ကကိုမိုးတီအခန်းကိုအမိနဲ့အတူရှင်းရင်းနဲ့ကိုမိုးတီတိုင်းမှာချိတ်ထားတဲ့တရောလေးကိုမြင့်ဖုံတုပ်ပေးသေးတယ်ဟုပြောလိမ့်၏။ထိုအခါမိုးတီကကျွန်တော်ပြန်ရောက်တဲ့ညကကျွန်တော်တရောကိုမိမတယောက်ကျိုးတွေဖြတ်ပစ်တယ်လို့အိမ်မက်မက်တာဒါကြောင့်ဝဟုပြောလိုက်ရင်မြင့်ကပြပြတလဲဖြင့်မြင့်ဖုံတုပ်တုံးကကျိုးတစ်ချောင်းမှမပြတ်ပါဘူးကိုမိုးတီရဲ့ဟုထိတ်ထိတ်ပြပြနဲ့ပြောလိုက်ရာမပြတ်ပါဘူးကျုပ်အိမ်မက်မက်တာကိုပြောတာပါမြင့်ယုံမလားမသိဘူးကျုပ်တရောလေးကအသက်ရှိတယ်ဗျကျုပ်အိမ်ကိုပြန်ရောက်လာပြီးတရောလေးကိုပါမအပ်ထားတော့သူကတိုင်တယ်ဗျသူ့ကိုမိမတယောက်လာပြီးကင်တယ်လို့တိုင်ဘူးတယ်ဗျလက်ဆက်တော်မြင့်သွားပြီးကင်တာကိုဟုပြောလိုက်ရင်မြင့်ကတောက်တီးတောက်တဲ့ကိုမိုးသီးရဲ့တယောကစကားပြောတတ်လို့လားဟုပြောရမိုးသီးကတနေ့မှာအဲ့ဒီတယောလေးကစကားပြောတာကိုမြင့်ချားရမယ်အဲ့ဒီအခါကျရင်မြင့်မျက်ရည်ကျသွားမယ်အဲ့ဒီမျက်ရည်တွေကတာမန်ရည်စည်းချောင်းထဲကနေချောင်းထဲမြင့်ထဲရောက်သွားမယ်ချောင်းထဲမြင့်ထဲကနေသမုတ်တရားထဲကိုရောက်သွားမယ်သမုတ်တရားလိုင်းတွေနဲ့အတူကြွတ်တက်လာလိမ့်မယ်အဲ့ဒီအချိန်ရောက်မှကျုပ်ပြောတဲ့စကားဟာမှန်ပါလားလို့မြင့်ယုံသွားမယ်အရာဝတ္ထုတိုင်းဟာအသက်ရှိတယ်ခံစားချက်ရှိတယ်တစ်ပင်ကြီးကိုဓာတ်နဲ့ခုတ်တာသူ့အော်ရံမချားလို့မနာဘူးလို့တော့မထင်နဲ့သူ့အတွက်သေးလောက်အောင်နာနေရှာမှာမျက်ပင်ကလေးကိုဆွဲနှုတ်လိုက်တဲ့အခါမနာဘူးလို့မထင်နဲ့မျက်ပင်ကလေးကသေးပါပြီဗျာလို့အော်ရံကိုမချားလို့နှုတ်ရတာတကယ်ကသူ့မှာလဲနာတဲ့တဘောပျက်စီးတဲ့တဘောရှိတယ်ယဟန်ဝိနည်းထဲမှာဆိုရင်မျက်ပင်တော့မနှုတ်ရဘူးမြင်မြင်တည်းမအရာတွေအားလုံးမှာခံစားမှုတွေရှိကြတယ်ခံစားမှုအများဆုံးကတော့လူဝော့ဗျာဟုပြောလိုက်ရင်မြင့်ကကိုမိုးသည်မကနစ်မလုတ်ဖဲနဲ့ဆိုင်ရေးဆရာလုတ်ရင်ကောင်းမထနေဟုခက်လောက်လောက်လေးပြောလိုက်လေ၏အခုလဲမော်တော်ကားအင်ဂျင်ဆက်တွေကိုပြင်နေတာဆိုင်ရေးဆရာတယောက်လိုပါပဲသူတို့စီကထွက်တဲ့အတန်တွေလှုပ်ရှားမှုတွေကိုကျွန်တော်ခံစားလို့ရပါတယ်အင်ဂျင်ဆက်ရဲ့ရတာတွေပေါ့မော်တော်ကားအိဇောတို့လိုကားတိုင်းကြီးမတန်တဆမီနီရန်ကိုကြားရရင်လူကြမ်းတယောက်အရက်မူးပြီးအော်နေလိုမျိုးကျွန်တော်ခံစားရပါတယ်ညင်တာတဲ့ကားဆက်တန်းလေးကိုကြားတဲ့အခါမျိုးမှာမိန်းကလေးတယောက်ကျွန်တော်အနားမှာကပ်ပြီးကနှွက်ကလေးကပြောနေသလိုခံစားရပါတယ်။ကားချင်းတိုက်လို့ပျက်စီးသွားတဲ့ကားလေးတစ်စင်းကိုပြင်လိုက်ရတဲ့အခါမျိုးမှာကျွန်တော်ရင်ထဲမှာနှင့်ကနေနေအောင်ခံစားလိုက်ရပါတယ်။ဟောင်းနံကျဲတဲ့ကားတွေနဲ့ကျွန်တော်နဲ့တိတ်ပြီးမျက်နှာကြောမတည့်ဘူး။ကြက်နေတဲ့စရိယာတိုင်းကိုလဲရတဲ့အခါတွေမှာချစ်တူကစိတ်ကောက်နေသလိုခံစားရပါတယ်ဟုမိုးတီကရှည်လျားစွာပြောလိုက်ရင်မြင့်ကပါဇက်ဟောင်းသားဖြင့်နားထောင်နေရင်ကိုမိုးတီရဲ့ဝက်ရှော့မှာတက်ထားတဲ့မိုးတီဝက်ရှော့ဆိုတာကိုဖြုတ်လိုက်ခံစားမှုဝက်ရှော့လို့အမိပြောင်းလိုက်ခြင်းဟုပြောလိုက်ရင်သူကြီးကအဲ့ဒါကျွန်တော်သိတယ်မပြောဆက်ဘူးဟုဆိုကားရည်လေ၏ထို့ကြောင့်အလုံးကလည်းဝိုင်းရည်ကြလေ၏ဓမင်းစားပြီးတော့အခါ၌ကလေးများသည်စာအုပ်အသီးသီးထုတ်၍စာကျက်ကြလေ၏အမိနုကမူစက်ခုံနှင့်ထိုင်ကအဝတ်အစားအပေါက်အပြဲများကိုချုပ်ယူနေလေ၏မိုးတီဒီအပေါ်ထက်တို့တက်သွားပြီလေဝရန္တာတွင်ထိုင်နေလေ၏ထိုအချိန်၌မြင့်ဒီအနီးတို့ရောက်လာလေ၏ထို့ကြောင့်မိုးတီကမြင့်ထိုင်လေမြင့်ထိုင်လေဟုဆိုကအနီးမှခုံဝင်ညွန်ပြလေ၏မြင့်လည်းဝင်၍ထိုင်၏ကိုမိုးတီတရားမထိုးဘူးလားဟုမြင့်ကစကားကိုအရင်မရှိအဖျားမရှိဆားလိုက်လေ၏ထို့အခါမိုးတီကဒီလိုမြင့်ရဲ့ကိုယ်တိုင်ခံစားမှုရှိရင်ရှိမရှိရင်ပတ်ဝန်းကျင်ရဲ့လုံဆော်မှုရှိမှတရားကထိုးလို့ကောင်းတာအဲ့ဒါကြောင့်ကျွန်တော်ဖြင့်ငိုတဲ့ရွရင်ပတ်ဝန်းကျင်ကိုခံစားပြီးတရောထိုးလိမ့်ရှိပါတယ်။ကြံတဲ့အချိန်မှာတော့မထိုးပါဘူးဟုပြောလိုက်ရင်မြင့်ကမိုးရွာတဲ့အခါတရောထိုးတဲ့ဆိုတော့ပတ်ဝန်းကျင်လှုပ်ဆောင်မှုကြောင့်တရောထိုးတာပဲ။ကိုမိုးတီမှာကိုယ်တိုင်ခံစားမှုမရှိဘူးလားဟုမေးလိုက်ရာမိုးတီကပကံခစ်မှာကြော်ကြားခဲ့တဲ့မင်းနန်သူချိန်စာနဲ့ချိန်ပြပါမယ်ဗျာ။ချုပ်မှာနှလုံးသားနဲ့ပတ်သက်တဲ့ခံစားမှုရဲ့လို့မရှိခဲ့ပါဘူး။ဒဏ်ရာဒဏ်ချက်မရှိသေးတဲ့နှလုံးသားလေးပေါ့ဗျာ။ဘယ်နဲ့ဘယ်အချိန်မှာတော့ဒီနှလုံးသားလေးဟာဒဏ်ရာအနာတရဖြစ်မယ်မပြောနိုင်ပါဘူးဟုပြန်ပြီးပြောလိုက်၏ထိုအခါမြင့်ကခစ်ကနေရည်လိုက်ပြီးလင်ကိုမိုးတီကိုစိတ်ဝင်စားတဲ့မိန်းမတွေတော့ရှိမှာပါကိုမိုးတီကစိတ်မဝင်စားလို့ဖြစ်ပါလိမ့်မယ်ဟုပြောလိုက်ရာတခုတော့ရှိတယ်မြင့်ကျုပ်ကနည်းနည်းအားတယ်အဲ့ဒီကိစ္စမှာနှုံတယ်လို့ပြောရမလားမသိဘူးနှုံတဲ့လူဘယင်ခတ်မယ်ဆိုရင်တော့ကျုပ်ဘယင်ခံဖြစ်ပါပြီဟုပြောရာမြင့်သည်ဟာပတ်ပတ်ရည်လိုက်၏ထိုအချိန်၌တွေ့တွေ့ဒီအိမ်အပေါ်ထက်တို့ပြေးတက်လာ၏ထိုအခါမြင့်ကဘာလဲတွေ့တွေ့ဟုမေးရာတွေ့တွေ့ကဘာမှမဟုတ်ပါဘူးဆရာမ
ရီရန်ကြားတို့တွေ့လဲဝင်ပြီးရှိမလို့လာတာပါဟုပြန်ပြီးပြောလေ၏တွေ့တွေ့နောက်တွင်တိုးကြီးပါပါ၍လာလေ၏ထိုအခါမြင့်ကတိုးကြီးဘာလဲဟုမေးရာတိုးကြီးကကျွန်တော်ဘာမှမပြောတတ်ပါဘူးသိလည်းမသိပါဘူးဆရာမရီရန်ကြားတော့ဆရာမတော့ပြောနေပြီဆိုပြီးကျွန်တော်လည်းပြောချင်လို့တက်လာတာပါဟုပြောရင်မြင့်သည်တိုးကြီးပါပါမောင်လေးနှစ်ဖက်ကိုလက်ဖြင့်လိန်ဆွဲလိုက်ရင်ဘာမှမပြောတတ်တဲ့လူအလေးတော်တော်နှုံတဲ့လူနှုံလေးဟုပြောလိုက်ရင်မိုးသည်ကပြုံးလိုက်လေ၏မိုးသည်အပြုံးသည်မြင့်၏စကားကိုထောက်ခံနေပြီလားသို့သည်မဟုတ်လောင်ပြောင်တယောနေပြီလားဝေခွဲမရနိုင်အောင်ရှိပါလေတော့တည်းတနေ့တွင်မြင့်ကပေကျိုးတစ်ချောင်းဖြင့်မိုးသည်ပခုံးမိုးသည်လက်မိုးသည်ကိုလုံးလိုကိုတိုင်းပြရစေဟုဆိုကားတိုင်းလေ၏ထိုအခါမိုးသည်ကမြင့်ဘာလို့မလုပ်တော့ဟုမေးလေ၏စောင်းဝင်မို့နလပဲလူတော့တယ်လေကိုမိုးသည်ဝတ်ဖို့ဆွေသားလေးတစ်ထည်မြင့်ထိုးပေးမလို့လေပင်းမှလုံအောင်ဘူလာနဲ့လေပင်းလုံးဆွတ်တာလေးထိုးပေးမှာခြီတော်ဝယ်ထားပြီးပြီခြီကတော့အဖြူအောင်ပဲတိုးမွေးထိုးတဲ့အက်ကလေးလည်းမနှက်ကပဲဝယ်လာခဲ့တယ်တိုးမွေးထိုးတဲ့ဆိုတာနည်းနည်းလေးကြော်သွားလို့မရဘူးခြီကိုတက်ချက်ချင်းထိုးသွားရတာညင့်ဒီအတိုင်းမထိုးဘူးကိုမိုးသီးကိုမြေသားပို့ပြီးထိုးမယ်အဖြူအောင်လေးကြိုက်တယ်မို့လားမကြိုက်ရင်လည်းပြောတော့ပြန်လဲလို့ရသေးတယ်ဟုပြောလိမ့်ဤကြိုက်ပါတယ်မြင့်တခုရှိတာကကျန်တာတွေဟာအယောင်တော့အဖြူနဲ့အမဲကတော့အယောင်တွေမဟုတ်ဘူးကျုပ်ကအဖြူအောင်ကိုကြိုက်တယ်ဟုမိုးသီးကပြောလိုက်ရင်မြင့်ကပန်းထဲမှာရောကိုမိုးသီးဘယ်ပန်းကိုကြိုက်တယ်လဲဟုမေးလိကက်တီကက်တဲ့မြင့်ရဲ့ယောက်ျားရင်မကြီးဘယ်ပန်းကိုကြိုက်ရမလို့မဖြေမနေရဖြေရမယ်ဆိုရင်တော့ကြာပန်းကိုကြိုက်တယ်ကြာပန်းမှာလည်းအဖြူအောင်နဲ့အခြားကြာဆိုရင်အဖြူအောင်ကြာပန်းကိုကြိုက်တယ်ဘာကြောင့်ကြိုက်တယ်လဲမမေးနဲ့ရွှေညုံထဲမှာပောက်ပင်မဲ့သူ့မှာရွှေညုံမကန့်ညိပဲအမြင်တန့်ရှင်းနေတယ်အဲ့ဒီတဘာဝလေးကိုကြိုက်တယ်နောက်ထပ်ဘာမေးအောင်မလဲဟုမိုးသီးကပြောလိုက်ရင်မြင့်ကအဲ့ဒီလိုမေးခွင့်ပေးရင်လည်းမေးရမှာပေါ့လေအသားထဲမှာဘယ်အသားကြိုက်တယ်လဲဟုမေးလိမ့်ဤအသားထဲမှာဘဲသားကိုကြိုက်တယ်ဗျဘာကြောင့်ကြိုက်တယ်လဲလို့မေးရင်ကုန်းသက်တဝါအဖြစ်နဲ့လဲစားလို့ရတယ်ရေထဲမှာကူးနိုင်တဲ့အတွက်ရေသက်တဝါအဖြစ်နဲ့လဲစားလို့ရတယ်အတောင်ပါတဲ့အတွက်ကောင်းကင်ပြန်တဲ့တက်တဝါအဖြစ်နဲ့လဲစားလို့ရတယ်သူ့တမျိုးနဲ့ပြည့်စုံနေတဲ့အတွက်အဲ့ဒီအသားကိုကြိုက်တယ်ဗျာဟုမိုးသီးကဖြေလိုက်ရင်မြင့်ကတောက်တဲ့ရေထဲမှာဘဲဟာကိုနှစ်သက်တလဲကိုမိုးသီးဟုအမေးပြန်လေ၏အဲ့ဒါကိုပြောရမယ်ဆိုရင်တော့လက်ဖက်ချောက်ခတ်ထားတဲ့ရေနွေးချမ်းကောင်းကောင်းပေါ့ဗျာဘာကြောင့်ကြိုက်တယ်လဲလို့မမေးနဲ့ရေနွေးချမ်းတောက်ရတာ green ရှင်းနေဗျတောက်ပြီးရင်ခေါင်းကြည့်တယ်ဗျပြီးတော့အဲ့ဒါတောက်ဖို့အတွက်ခရီးကထလည်းတိတ်မများဘူးဗျာလက်ဖက်နဲ့ပတ်သက်တဲ့ပုံပြင်လေးတစ်ခုရှိတယ်ပြောပြရအောင်မယ်နိဗ္ဗာန်နိုင်ငံကနေတရုတ်ကိုသာသနာပြုဖို့သွားတဲ့ဥပ္ပေါရိဓမ္မဆိုတဲ့ယဟန်တပါးဟာတရားထိုင်တော်ငိုက်မိတဲ့အတွက်သူကိုယ်သူအပြစ်ပေးတဲ့အနေနဲ့သူ့ရဲ့မျက်ခွန်တွေကိုလီးပြီးပြစ်လိုက်တယ်။အဲဒီမျက်ခွန်လေးနှစ်ခွန်ကျတဲ့နေရာမှာလက်ဖက်ပင်လေးတွေပေါက်လာတယ်။အဲဒါကြောင့်ဥပ္ပေါရိဓမ္မရဲ့မျက်ခွန်လို့တောင်သင်စားကြတယ်ဗျ။ဟုတ်တာမဟုတ်တာအသာထားမှတ်သားစရာတော့ကောင်းတယ်ဗျ။လက်ဖက်ရည်တောက်ပြီးမအိတ်ချင်တာအဲဒီတတိကြောင့်လို့တောင်ပြောကြတယ်ဟုမိုးသီးကရှင်းပြလိုက်ရာမြင့်ကမြင့်တခါမှမကြဘူးဘဟုတုတ္တအတိပဲဟုပြောလိုက်လေ။ထိုအခါမူသီကဘဟုတုတ္တလည်းဘဟုတုတ္တပဲနော်။ပညာတော့မဟုတ်ဘူး။ဘဟုတုတ္တဟာဘဟုတုတ္တပဲနော်။ပညာတော့မဟုတ်ဘူး။ဘဟုတုတ္တကို knowledge စည်ရင်ထဲမှာထည့်ရမယ်။ပညာကိုတော့ wisdom ထဲမှာထည့်ရမယ်ဟုပြောလိုက်ရာမြင့်ကကျဉ်က်စွာပြုံးပြလေ။မေးလက်စနဲ့ဆက်ပြီးမေးအောင်မယ်ကိုမူသီရေ။ဘယ်အောင်ကိုကြိုက်တယ်လဲဆိုတာလည်းသိပြီ။ဘယ်အသားကိုကြိုက်တယ်လဲဆိုတာလည်းသိပြီ။ဘယ်ရီကိုကြိုက်တယ်လဲဆိုတာလည်းသိပြီတခုပဲကြံတော့တယ်ဘယ်မိမကိုကြိုက်တယ်လဲဆိုတာကိုပဲမေးဖို့ကြံတော့တယ်ဟုမြင့်ကမေးလိုက်ရာမိုးသီးကဗကန်ခေမင်းနန်လူချင်းစာနဲ့ချိန်ပြီးပြောပါမယ်ဗျာအဲ့ဒါတော့ကျုပ်မသိရောအမှန်ပါအဲ့ဒီကိစ္စဟာကျုပ်ကိစ္စလည်းမဟုတ်ဘူးလေကျုပ်ရဲ့နှလုံးသားကပြောရမယ့်ကိစ္စအခုအချိန်ထိတော့ကျုပ်နှလုံးသားကအိပ်ပျော်နေသေးတယ်ဖြေနိုင်ဖို့မရသေးပါဘူးဒီအချိန်မှာနှလုံးသားကနိုးလာရင်လဲကောင်းကောင်းမွန်မွန်နိုးတာမဟုတ်ပဲသမီးလုံးတစီ6ပြီးနိုးတာမျိုးပဲဖြစ်ပါလိမ့်မယ်ဟုပြောလိုက်ရင်မြင့်သည်တခိခိရည်နေလေ၏ဒုခာတိုးကြီးကကျွန်တော်သိတယ်ဒါပေမဲ့အဖြေတော့မပြောတတ်ဘူးပြောလိုက်ရင်မြင့်ကတိုးကြီးပါဝလိန်ဆွေးရင်မပြောတတ်ရင်လည်းမပြောပါနဲ့လူကလေးရဲ့ဟုပြောကကြည်ကြည်နက်နက်ချင်းရည်လိုက်လေတော့တည်းမိုးသည်ကားပြင်းတော်လုပ်ငန်းသည်လွန်စွာအောင်မြင်လေ၏ဝင်ငွေလည်းအလွန်ကောင်းလေ၏ထို့ကြောင့်မိုးသည်သည်ဝက်ရှော့ငား၍ရတော်မြေကိုအပိုင်ဝယ်လိုက်လေ၏ထိုမြေမှာပေ40 60မြေွက်ဖြစ်၏ကလည်းမြေွက်ကိုပါဝယ်လိုက်တော့ကြောင့်ပေ80ပေ60ကျဲဝန်းတော်နေရာကြီးကိုရလိတော့၏
မိုးသီးဒီထုံမြေကွက်ကိုညှိ၍တမန်တလင်းခင်းမိနောက်ကြီးမာတော်ဝါလျှော့ယုံကြည်ပြုလုပ်လေ၏ရက်ွက်တွင်ရှိအလုံးမရှိအကိုင်းမရှိစိတ်လီနေသောလူငယ်များကိုခေါ်ယူကာကားပြင်သောပညာကိုသင်ပေးလေ၏အချို့ကိုနှိမ့်တွက်ပေး၏အချို့ကိုလှကပေး၏ထိုခေါ်ယူထားသောတပည့်ကလေးများအနက်အသောဝင်ဆုံးတပည့်လေးမှာနေရာကတွင်ဆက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 ်ဝင်၍ရောတက်တော့ကြောင့်၎င်းကိုနှောက်ပြောင်သောအားဖြင့်ယောမင်းကြီးဟုခေါ်လေ၏တနေ့တွင်ဝါရှော့မှလူငယ်တစုသည်စုဝေး၍လက်ဖက်ရည်တောင်းနေကြစဉ်ယောမင်းကြီးကဆရာကြီးသူပြန်လာပြန်ပြီဟုအော်၍ပြောလိုက်သဖြင့်လမ်းတစ်ဖက်သို့လမ်း၍ကြည့်လိုက်ရာဘောင်းစဝကွန်ကားအဖြူကလေးကိုလမ်း၍တွေ့ရလေ၏ထိုကားအဖြူကလေးသည်မူယာဆိုသောမိန်းကလေးပိုင်သောကားဖြစ်၏မူယာသည်ချမ်းသာ၏စိန်ရွှေရနာလုပ်ငန်းကိုလုပ်၏သူ၏ရွှေဆိုင်သည်ထိုမျိုး၏ဈေးအတွင်း၌ရှိ၏မကြာခဏဆိုသလိုလဲရန်ကုန်သို့ဆင်း၍အရောင်းဝယ်လုပ်ရလေ၏ဘောင်းစောကွန်ကားကဒလုံးမပြတ်ပါဘူးဆရာရဲ့မမှုရာဟာကားပြတ်တာကိုအကြောင်းပြုပြီးဒီကိုခဏခဏလာကျင်နေတာနဲ့တူပါတယ်မဟုတ်ပါလွဲရောကားကဘာမှမဖြစ်ဘူးလူကဖြစ်နေတာနဲ့တူပါတယ်ဟုယောမင်းကြီးကပြောလိုက်ရာသူ့အနီးမှာတင်မောင်ဆိုသောတငယ်လေးကသူ့ကားကစီပိတ်တယ်ကွာဟုဝင်၍ထောက်လေ၏ငါသီးတော့တော့ကားကစီမပိတ်ပါဘူးကွာပိတ်ချင်းပိတ်သူပိတ်နေတာဖြစ်မယ်ဒီတော့ဆရာသူ့ကားကိုမပြင်နဲ့ပြင်စရာရှိရင်သူ့ကိုပဲပြင်ပေးလိုက်ဟုယောမင်းကြီးကပြောလိုက်ရင်မိုးသီးကဟဲ့အောင်လေရက်တော့စကားနောက်တရားပါဟိုကရောက်လာတော့မယ်ဟုဟန့်လိုက်ရာယောမင်းကြီးကဒိုးဆရာကတော့နှုတ်ငုံနှုံပါလေကွာနှုံချင်းဆောင်ရတဲ့ဥပဒေရှိရင်တော့ဒိုးဆရာအရင်ဆောင်ရမှာပဲဟုပြောလိုက်လေဤကြားရတော့လူများကဝါကနေဝါ၍ရီမောလိုက်ကြလေဤထိုချိန်၌မှာပင်ဘောင်းစောကွန်အဖြူကလေးသည်ဝါရှော့ရှိသို့လာ၍ရက်လေ၏ကားပေါ်မှချောမောပြည့်ပြည့်သောမူယာဆိုသည့်မိန်းကလေးသည်ကားတော့ကလေးကိုလက်တွင်လှည့်ရင်းဆင်းလာလေ၏ကျမကားအကူမူသည့်ရဲ့ဝါရှော့ကိုတနေ့တစ်ခေါက်မလာရရင်မဖြစ်သလိုဖြစ်နေပြီရှင်ဟုမူယာကပြောလိုက်ရင်ယောမင်းကြီးကခေကနေရီလိုက်လေ၏ထိုကားမိုးသည့်ကမင်းတို့အားလုံးဟိုကားကိုအင်းရင်ချပြစ်လိုက်ကြဖြုတ်တဲ့အခါဂွင်းနေကွားရီမှန်ပါစေနော်မတော်တရားရည်နဲ့မလုပ်ရဘူးခိုးနားမှာချောစီတွေဖိတ်ထားတာလဲပြောင်းအောင်တုတ်ပြစ်လိုက်နင်းမိတဲ့လူချော်လဲလိမ့်မယ်ဟုပြောလိုက်ရင်လူငယ်တစုတည်းထိုင်ရမှာဝုန်းကနေထ၍ကားဟောင်းမှာအင်ဂျင်ဆုံးကြီးကဖြုတ်ချရန်ကြိုးပမ်းကြလေ၏ထိုချိန်၌မိုးတီးကစူစမ်းမအောင်မမူရဘာဖြစ်လာပြန်ပြီသောဟုမေးလိုက်ရာမူရကမူရဘာမှမဖြစ်ပါဘူးကားဖြစ်တာပါကားကတုံငနေတုံငနေရက်သွားတယ်ဆိုင်ဘေးကလူကပြောတော့ကားကဟိတွေတက်နေတယ်တဲ့ဟုပြန်ဖြေလိုက်လေ၏ဖြစ်နိုင်တယ်မမှုရာဟိတက်တာကအကြောင်းရင်းတစ်ခုရှိတတ်တယ်တစ်ခုကရေးလဲအောင်မကောင်းလို့တစ်ခုကပန်ငါကျိုးနည်းနည်းခြောင်နေလို့ပန်ငါကျိုးခြောင်နေရင်လဲလိုအပ်တာထက်ပိုပြီးရုံးရတဲ့အတွက်ဟိတက်တတ်တယ်ဘာပဲဖြစ်ဖြစ်လှုပ်ပေးလိုက်ပါမယ်လူကဘာမှမဖြစ်ပေမဲ့ကားကနေမကောင်းမှုဆိုပါတော့ကားကနေမကောင်းတော့လဲကားကိုစီးကူရတာပေါ့ဗျာဟုမိုးတီးကပြောလိုက်ရင်မူရာကလူမကောင်းမှုဆိုရင်ကိုမိုးတီးဟုမေးလေ၏လူနေမကောင်းမှုဆိုရင်တော့စဉ်းစားသွားပါဗျာကျွန်တော်ကကားကြောင်းပဲနားလေတာဟုမိုးတိကပြောလိုက်ရင်မူယာကကားကလည်းဟိတွေတက်နေတယ်မူယာကလည်းဟိတွေတက်နေတယ်ကိုမိုးတိမော်အသက်တက်လို့ပြုစားထားတာလားမဆိုနိုင်ဘူးဒီဝါရှော့ကိုမလာရရင်ကားရောလူရောအဆင်မပြေသလိုပဲဟုပြောလေ၏မော်အသက်လည်းမတက်ပါဘူးဗျာတက်ရင်လည်းပဲမူယာကိုမပြုစားပါဘူးဟုမိုးတိကပြောလိုက်ရင်မူယာကဩကိုမိုးတိမှာမူယာအရင်ပြုစားရမယ်လို့ရှိနေပြီလားဟုမေးလိုက်လေ၏ကျင်းဆိုရင်ချိန်မှမယ်ဗျာအဲ့ဒီလိုလည်းမရှိပါဘူးမိုးတီးရဲ့ကိုမစီကြီးတွေပေးပြီးညှစ်ထေးနေပေမဲ့မိုးတီးရဲ့နှလုံးသားကတော့ဖြူစင်လျက်ရှိတုံးပါပဲဗျာဟုမိုးတီးကပြောလိုက်တယ်မူရာကတခိခိရည်လေ၏ထို့နောက်မိုးတီးဒီတိုင်တွင်ချိန်ထားတော့ဆက်ပြင်ဝတ်စုံကိုဝတ်ပြီးလင်မူရာ၏ကားဖုံးကိုဖွင့်၍ပြင်လေတော့၏ပြင်ပြီးတော့ခါ၌မမူရာကောင်းသွားပါပြီဗျာအဲ့ဒီအတွက်တော့ကျုပ်ကိုပတ်ဆက်မပေးပါနဲ့ဘာမှလည်းမမေရဲဟာကန်ရတာလည်းမဟုတ်ပါဘူးဟုပြောရကားပြင်ခပတ်ဆက်မယူဘူးဆိုရင်တော့မူရာပေးတဲ့လက်ဆောင်ကိုတော့လက်ခံရမယ်နော်ဟုမူရာကပြောလိုက်၏နေပါစီဗျာလက်ဆောင်လည်းမယူပြစေနဲ့ဟုမိုးတိကပြောလိုက်ရင်မူရာကဟင်ဟင်မရဘူးမရဘူးလက်ဆောင်တော့ယူရမယ်ဟုဆိုကားကားပေါ်တော့တက်၍မောင်းထွက်သွားလိုက်၏ထိုချိန်၌မိုးတိနီးတို့ယောမင်းကြီးရောက်လာပြီးလင်ဆရာကားကဘာဖြစ်တာလဲဟုမေးလိုက်၏ဘာမှမမေရရမဖြစ်ပါဘူးကွာဟုမိုးတိကပြန်ပြီးပြောရင်ယောမင်းကြီးကကျွန်တော်သိတယ်ဆရာဒါပေမဲ့မပြောတတ်ဘူးတခုတော့တခုပဲဆရာကြီးဟိုကတော့ဘောင်းစဝကွန်နဲ့လိုက်နေပြီနော်ဆရာခြေကျပြေးလို့တော့မလွတ်ဘူးပြောလိုက်ရာမိုးတိက
မနေ့တနေ့ကမှငါထောင်ကလွတ်လာတာအိမ်ထောင်ထပ်ပြီးမကြချင်ပါဘူးကွာအဲ့ဒီထောင်ကလွတ်ရမရှိဘူးကွာဟုပြောလိုက်ရင်အင်ဂျင်တုံးကြီးကိုဖြုတ်နေတော့သူဤတပည့်များကဝါကနေရီမောလိုက်ကြလေတော့တည်းမိုးသီးတီသူဤဝါရှော့ကိုတပတ်လင်တရက်ကြပိတ်လိရှိလေဤထို့ရောပိတ်ရခြင်းမှာအလုသမားကလေးများအနားရရန်အတွက်ဖြစ်လေဤပိတ်ရတွင်အလုသမားတဝက်တိတိနားရဤကျန်သောတဝက်မှာဝါရှော့ဤတန့်ရှင်းကြီးကိုလှုပ်ရဤထို့ရောအနားမယူဘဲတန့်ရှင်းရင်လှုပ်တော့အလုသမားကလေးများသည်နောက်တရက်တွင်အနားရလေဤထို့ကြောင့်မိုးသီးဤကာဝါရှော့သည်အစဉ်တစ်ဖြင့်တန့်ရှင်းလေဤသူထံတွင်အလုလုသောလူအလုံးသည်အလုတ်လုတ်ချိန်၌ဘွိုင်လာစုတ်ကအလုတ်သမားအင်ကြီးကိုဝှက်ကြရ၏ဘွိုင်လာစုတ်ကိုလည်းဘိုဒီပတ်တီမဝှက်ရအစဉ်တစ်ဖြင့်ခပတ်ပတ်ထားရ၏အလုတ်ချိန်၌အလုတ်ယုံသုံးဘိုးဖနက်ကိုစီးရ၏ဖနက်မှာထိတ်ဥတွင်တမဏိအုပ်၍အထူးချုပ်လုပ်ထားသောဖနက်မျိုးဖြစ်၏လီလာတော်ပစ္စည်းများခြေဥပေါ်သို့ကျတော့အခါ၌ခြေချောင်းကလေးများကျိုးပဲ့အပ်သွားခြင်းမရှိသေးရန်ကာကွယ်ထားခြင်းဖြစ်၏ဝါရှော့တွင်ရုတ်တရက်မိထလာမှာကငိမ့်တက်နိုင်ရန်မိသက်ဘူးများยีมะเตบုံญาอะติ่นทาชิอิอะลุตมะวุสงมะวะเปอะลุลุขึ้นมะยะบิอะลุตมะวุสงโกเลอะลุตมะมะกูนายช่อพุ่ยวุสินทายะอิช่อพุ่มะทาโรอะวะอะซามะโกตะนิ้นลานี่ไดซิซิยิอะมะช่ออิอะมะช่อขันยะตุมะโกลั่นซามะเผ็ดยิอะมะปี้ขันยะตุมะโกโทเผ็ดทาโรงวยมะภิสุเปียนฉะลิอิသူ၏ဝါရှော့ရှိရင်အလန်တိုင်းတစ်ခုရှိ၍ထိုအလန်တိုင်းတွင်ပြည်တော်စုမြန်မာနိုင်ငံတော်အလံကိုအစဉ်တစ်ဖြင့်လွင့်ထူလာ၏ထိုအလန်တိုင်းအောက်တွင်အဝါရောင်နှင့်အစိမ်းရောင်အလံငယ်နှစ်ခုလည်းတက်ဆင်ထားလေ၏ထိုအလံငယ်နှစ်ခုမှာတစ်ခုတော့အလံတွင်အလောင်းမရဟုရေးထား၏တစ်ခုတော့အလံတွင်ဘေးရနာဟုရေးထား၏သူ၏အလုတ်သမားကလေးများကိုနှစ်စုခွဲ၍တစ်စုကိုအလောင်းဖျားတစ်စုကိုဘေးရနာဟုသတ်မှတ်ပေးထား၏လောက်ရေခိုင်အရ၎င်းတို့အားနေ့စဉ်အမတ်တို့အမတ်လျှော့တော့ဇရာတင်မုံကြီးလည်းချိတ်ထား၏လက်ကုပ်၍အမတ်များပေါင်းကြည့်တော့အခါအလောင်းမရဘက်ကအမတ်များလည်းအလောင်းမရအလံကိုအပေါ်တို့အနေငယ်မြင့်၍ထူ၏ဘေးရန်တော်ကိုအောက်တို့အနေငယ်ချ၍ထူ၏ထိုအလံတစ်ခုအတက်အကျကိုကြည့်၍အလုတ်သမားကလေးများသည်အလုတ်ကိုအပြိုင်အဆိုင်လှုပ်ကြလေ၏အလုတ်တို့လာရာတွင်အရက်သေးစားတောက်စားလာပါကအလုတ်လုတ်ခွင့်လေးရက်ပိတ်သည့်အပြင်အမတ်လည်းရှစ်မှတ်လျော့လေ၏ငွေကြေးဖြင့်တိုင်းတာလင်းသမတ်လေငွေ30တန်းဤရှစ်မှတ်အလျှော့ခံရလျင်ရရမိလမ်းစာထဲမှငွေ80ရိုးရရမိဖြစ်ဤအလုတ်သမားများနားနေတော့အခါ၌အပြင်းမြေကစားရန်စစ်တူရင်ခုံများဗော်လီဘောပုံရန်ဗော်လီဘောကွင်းများစီမံပေးကြဤတခါတည်းအလုတ်သမားကလေးများအားစကေလှုပ်ခိုင်းခြင်းကြပန်းစကားပြောခိုင်းခြင်းများပြုလုပ်ဤထူးချော်လူများကိုသူ၏အိတ်ထဲမှငွေဖြင့်ထိုက်တိုက်တန်တန်ဆူချဤမိုးသီးဒီကားပြင်သောလုပ်ငန်းအပြင်ကားပေါ်ဒီထု၍စေမုတ်တော်လုပ်ငန်းကိုပါတွဲ၍ဖွင့်လေ၏ထို့နောက်ယုံတို့အစဉ်တစ်ဖြင့်တွားရမည်လူတယောက်ကိုလည်းရွေးချယ်ထား၏ထို့သူဒီမော်တော်ဘီကေယုံတရားယုံလိုင်စင်ယုံတို့အကြောင်းရှိလင်တွားရ၏ထို့တငယ်အား၎င်းတို့အလုသမားအချင်းချင်းကစေရီတော်ကြီးဟု၍နောက်ပြောင်ခေါ်ပေါ်ကြလေ၏၎င်းစေရီတော်ကြီးမှလည်းကားပြင်သောလူများနှင့်အတူလှစာရိတ်ခါရလေ၏တရင်ဝါလာကျွတ်တော်အခါများ၌အလုသမားကလေးများတိုင်း၏မိဘပိုးပွားများကိုအစုလိုက်အပြုံလိုက်တွား၍ကြတော့ရန်လဲစီစဉ်ထား၏ထိုကလေးများ၏မိဘအုပ်ထိန်သူများသည်ဝါရှော့ပိုင်ခြင်းဝါရှော့ပိုင်ရှင်မူသည်ကိုလွန်စွာတဘောကြလေ၏အလုတ်သမားကလေးတဦးဦး၏မိသားစုကျမ်းမာရေးညံ့ပြီဆိုရင်လဲအလုတ်သမားတိုင်းလိုလိုတာဝန်တိတိတွား၍ဆောက်ရှောက်ကြရ၏ညအိတ်ဆောက်ရန်လိုလျင်ညအိတ်ဆောက်ကြရ၏ထိုကိစ္စများတွင်သုံးဆွဲရန်အတွက်မိမိတို့ရရှိသောငွေများထဲမှအလူခံတစ်တာပြုလုပ်ကငွေများစုဆောင်ကြရလေ၏၎င်းတို့ထံတွင်မကြာခဏမော်တော်ကားလာပြင်လေးရှိသောမူယာကထိုအလူခံတစ်တာတွင်ငွေ3သိန်းထိထိထဲဝင်လူတန်းပေးတာ၏လုပ်ငန်းသုံးဝတ်စုံအပိုတစုံစီချုပ်ရန်လုပ်ငန်းသုံးဝတ်စုံအပိုတစုံစီချုပ်၍ဝတ်ရန်လဲလူတန်းထားလေ၏တခါတည်းကဝါရှော့တို့ဓာတ်ပေါက်ချက်တော်ကလားကိုခေါ်လာပြီးလေဓာတ်ပေါက်များချက်၍အားလုံးကိုကျွေးမွေးလူတန်းလေ၏ထို့ကြောင့်မိုးသီးဝါရှော့ကလေးသည်အလွန်အားကြွယ်ကောင်းသောအလုံယုံကလေးတယုံဖြစ်၍နေလေတော့၏တခုတော့အလုံပေးရတွင်မိုးသီးသည်အလုံမသွားဘဲအိမ်၌ရှိနေ၏ထို့နည်းကမိုးတဲထန်စွာရွာ၏နတ်ဆာသမင်းစားပြီးသောအခါ၌မိုးသီးသည်ဝရဏာ၌ထိုင်၍မိုးဆက်မိုးပေါက်များကိုကြည့်နေ၏ထိုအခါမြင်းကတိုင်တွင်ချိတ်ထားသောမိုးသီးတယောကိုဖြုတ်၍ယူလာပြီးမိုးသီးလက်သို့ပြင်း
မိုးရေရွာနေပြီတရောထိုးပြတော့လေဟုပြောလိုက်လေဤထိုးကြောင့်မိုးသည်လဲထိုးကြောင့်မိုးသည်လဲတရောကိုယူပြီးလင်းတောင်တောင်တင်တင်ဖြင့်ကျိုးကိုညှိလေဤဘိုးရံကိုထင်းရှုစီပြန်တိုက်လေဤအလုံးစုံလှုပ်ပြီးတော့အခါ၌စတင်၍တရောထိုးလေဤတရောထိုးရုံများမကသူ၏အတန်ဝါကြီးဖြင့်မိုးသည်ဝါတချင်းကိုအကွက်ကြွကြဝင်၍ဆိုလေဤညှင့်သည်မိုးသည်ဤတရောလက်တန်၌၎င်းမိုးသည်ဤဆူတန်၌၎င်းလုံးဝနှင့်မျောသွားပြီဖြစ်၏သူ၏နှလုံးတဲပွက်သည်လည်းညောင်ဗုဒ္ဓဘင်ကိုလေပြင်းခတ်ညောင်ဗုဒ္ဓဘင်ကိုလေပြင်းခတ်တကယ်လို့တစ်ဖြတ်ဖြတ်လှုပ်၍သွားပြီဖြစ်၏မိသည့်အရာကိုလွမ်းမမသိပဲလွမ်းစိတ်များပေါ်လာကမျက်လုံးထောင်တွင်မျက်ရည်များဆုလာ၏တရောထုတ်၍ပြီးတော့အခါ၌ညီဤမျက်နာသည်မိုးသည်ပခုံးပေါ်သို့အချာမိလျက်သာဖြစ်နေလေ၏မိုးသည်သည်မြင့်ကိုပြန်ရင်းကြည့်ပြီးနောက်မြင့်ငူနေတယ်လားဘာဖြစ်လို့ငူနေတာလဲဟင်တိုက်ဆိုင်တဲ့အဖြစ်တွေများရှိလို့လားဟုမေးလိုက်လေ၏ရှိရပါကူမူသည်ရဲ့ကူမူသည်ထောင်ကလွတ်လာတဲ့နေ့ကမိုးတွေဒီလိုပဲရွာနေတယ်မို့လားကူမူသည်ရဲ့မိသားစုနဲ့အတူမြင့်လည်းဒီလိုပဲလွမ်းခဲ့ရတာပေါ့မိုးတွေဟာဆိုတာမိုးနဲ့သားပဲအဲ့ဒီမိုးနဲ့သားကတခြားလူမဟုတ်ဘူးကူမူသည်ပဲမိုးတွေရွာတဲ့နေ့ကရွှဲရွှဲဆိုပြီးအိမ်ကိုပြန်ရောက်လာတဲ့မြင်ကွင်းကိုမြင့်မြင့်လုံးတဲ့ကဖျောက်လို့ကိုမရဘူးအဲ့ဒီနေ့ကဆိုပြောတယ်လို့လို့ငိုချင်းတယ်လို့လို့ခံစားရတယ်ယုံမီလားကိုမိုးဒီအဲအဲမိုးဒီဝါဟုမြင့်ကပြောလိုက်လေမိုးဒီကဒီတချင်းရဲ့စာသားမှာကရွာသိမ့်မှရွာဆိုတာပါတယ်မြင့်ရေအဲ့ဒီတော့ဒီတချင်းကိုထိုးသိမ့်မှထိုးရမယ်ထိုးတိုင်းမြင့်ကိုနေမြင့်ရဲ့မျက်ရည်တွေဟာပင်လယ်ဖြစ်သွားလိမ့်မယ်အဲ့ဒီမြင့်ရဲ့မျက်ရည်တွေထဲမှာကိုမိုးဒီဟာမျောချင်တိုင်းမျောသွားလိမ့်မယ်ကဲပါထိုင်ပါနန်းကြညူချောဆိုတဲ့တချင်းတစ်ပုဒ်ကိုထိုးပြပါဦးမယ်ဟုဆိုကတချင်းအစ်စ်တစ်ပုဒ်ကိုထိုးပြလိမ့်ဤဆိုလဲဆိုပြလေ၏ထိုချိန်၌အောက်ထပ်တွင်ရှိသောကလေးများသည်အနီးတွင်လာရောက်၍ဝိုင်းနေကြပြီဖြစ်၏မိုးကြီးတရောထိုးပြီးတော့အခါကလေးများကလက်ခုပ်ဝိုင်း၍တီးကြ၏ဒိုးကြီးကမူဒီနေ့မိုးအများကြီးရွာတယ်အကိုကြီးလည်းတရောထိုးတယ်ဘာကြောင့်ထိုးတယ်ဆိုတာကျွန်တော်သိတယ်ဒါပေမဲ့ပြောတော့မပြောတတ်ဘူးဟုပြောလိုက်ရင်အားလုံးလည်းရည်ကြရလေ၏မြင်းကမူဒိုးကြီးပါဖောင်ဖောင်လေးနှစ်ဖက်ကိုလက်ဖြင့်လိန်ဆွဲရင်းဘာမှမပြောတတ်တဲ့ပညာရှိလေးကအခုမှရောက်လာတာဟုဟုပြောကနန်းရှုံလိုက်လေ၏ဒုက္ခတိုးကြီးကဆရာမကျွန်တော်ကိုဘာကြောင့်နန်းနေဆိုတာကျွန်တော်သိတယ်ဒါပေမဲ့ကျွန်တော်မပြောတတ်ဘူးဟုပြောလိုက်ရင်ငဖြိုးကမပြောတတ်ရင်လည်းမပြောပါနဲ့တိုးကြီးရဲ့ဟုပိတ်လိုက်ရလေတော့သည်မိုးသိပ်တော်တော်အခါ၌စာပို့သမားရောက်လာလေ၏စာပို့သမား၏လက်ထဲတွင်စာတစောင်ကိုအသင့်ကင်ထား၏ဆရာမဒေါခင်မင်းမြင့်နဲ့ဗျာဟုစာပို့သမားကပြောလိုက်လေ၏ဒုက္ခမြင့်ကကျမပါပဲဟုဆိုကစာကိုလမ်းရည်ယူလိုက်လေ၏ထို့နောက်ဝင်းတစ်ချက်ကိုလမ်းရည်ပေးရင်အပြင်းပြေကွန်းရဝါသောဝါဟုပြောလိုက်ရာပို့စမန်ကြီးကငချိတ်ရောင်ထနေတော့သူ၏သွားမဲမဲကြီးများပေါ်အောင်ပြုံး၍ပြသွားလေ၏မြင့်သည်စာအိတ်ကိုဖောက်၍ဖက်လိုက်ပြီးနောက်မျက်နာအကြီးအကျယ်ပြည့်၍သွားသည်ကိုတော်တော်ကသတိပြုမိလေ၏စာမှာ၎င်း၏မိခင်ဒေါ်လာမီကရေးလိုက်တော့စာဖြစ်၏စာထဲတွင်မြင့်ထက်အကြီးမြင့်အကိုကိုခင်မောင်ကြီး၏ဆိုးဝါးပုံကိုရေးထား၏ဖခင်ပြစ်သူဥဒ္ဒတာကြီးစံပိုးငွေများကိုဂျင်ဝိုင်းတွင်ထိုးပြစ်လိုက်၍ဥဒ္ဒတာကြီးမှာစံပိုးများမပေးနိုင်ဖြစ်သည့်ဖြင့်လိန်လယ်မှုဖြင့်အချုပ်ခန်းတွင်သို့ဝင်ရမိခဲ့သို့ဖြစ်ရကြောင်းထို့ကြောင့်မိမိတို့နေတော်အိမ်ကိုပောင်၍ထိုကိစ္စကိုဖြေရှင်းလိုက်ရကြောင်းခင်မောင်ငင်းသည်မူရစ်တောက်စားရန်ကားတော်သူများနှင့်ပေါင်းနေက၎င်း၏ပျက်စီးခြင်းမလားပျက်စီးနေကြောင်းဈေးပိုင်းမှဂုံတရေရှိမိန်းကလေးတဦးနှင့်ကျူးကျူးလွန်လွန်ဖြစ်ပြီးမယူတော့ကြောင်းမိန်းကလေးဘက်မှတရားစွဲထားကြောင်းထိုကိစ္စမှာမိန်းကလေးဘက်ကိုကျင့်တတ်အောင်ငွေရောရင်ရောမရောရင်ထောင်ချနိုင်ပွဲရှိကြောင်းများပါလိမ့်၏။မြင့်သည်စာကိုဖတ်ပြီးနောက်စာအိတ်အတွင်းသို့စာခောက်ကလေးကိုထည့်ကာခေါင်းအောက်တွင်ထားလိုက်လိမ့်၏။တို့ရတွင်မြင့်ရည်တော်ချိုးတော်အခါ၌တွေ့တွေ့ကထိုစာကိုခိုးယူ၍ဖတ်ကြည့်ပြီးလင်နေသားတကြပြင်၍ထားလိုက်လိမ့်၏။ထို့နောက်တွေ့တွေ့သည်အကိုဖြစ်သူမိုးသည်အားထိုအကြောင်းကိုပြောပြရာမိုးသည်သည်များစွာစိတ်မကောင်းဖြစ်ရလိမ့်၏။တို့ရရင်တွေ့တွေ့အားနောက်နောက်သူတော်ဘာကြီးစာကိုခိုးရင်မဖက်ရင်ဆုံးမလိုက်လေ၏အထက်ပါစာလာပြီးတစ်ဖက်ကြာရင်နောက်ထပ်စာတစောင်ရောက်လာပြန်၏ထိုစာတွင်မူခင်မောင်ကြီးမိမရှုပ်တော်ကိစ္စအတွက်မိန်းကလေးရှင်ဘက်မှသိန်း20ရောကြီးအဖြစ်တောင်း၏မပေးတော့ကြောင့်ခင်မောင်ကြီးကိုအချုပ်တွင်းသို့ဆွဲ၍ထည့်လိုက်သည်ဟုဆို၏ထိုခါဒေါ်လာမေသည်ပေါင်သားတော်အိမ်ကိုအပြက်ရောင်း၍ထိုငွေဖြင့်အယောပေးလိုက်ပြီးလင်ခင်မောင်ကြီးအားအချုပ်မှပြန်၍ထုတ်ခဲ့နိုင်တော်လဲ၎င်းတို့တွင်နေစရာအိမ်မရှိတော့ပေလောလောဆယ်တွင်နေစရာမရှိတော့ကြောင့်ဆရာတော်ကျောင်းအောက်ထက်တွင်တားမိတားဖ၃ယောက်သွား၍နေရသည်ဟုလဲစာတွင်ဖော်ပြသား၏။ညင်ဤထိုးစာကိုဖတ်ပြီးနောက်ခေါင်းအုပ်နှင့်မျက်နှာကိုအက်ကာချုံမွဲ့ချ၍ငိုနေလီတော့၏။တ
ตัวเองมีไม่ใช่หรอกข้างในดูเรียสาวว่าคุยพับยันนี่หรออีทุกเจ้าอย่างกูมูดี้อาพับยันยามูดี้ก็ที่เขามาเลยตัวเมียสาวคุยไม่พับปานเลยสุดาน้ามาทำกูคุยพับยันมีหูเปล่าเลยยาตัวเองก็ตัวเองคบไปแล้วก็ยิ่งที่อะไรวะเสียมากระดอกตั้งหน้าไปเลยไอ้ยาเลยมาคุยวิ่งงูนี่หรอเว้ยยังอะไรยังจะมาสาวมันนักอะไรนับพี่มันเต้าบูมองเลยมาสาวจ้างกูเลยคุยนายจ้าปูวิ่งมาเต้าบูอยู่เปล่าเลย โมดีดีด้วยวิ่งแต่ตรงนี้กูเส้นสายเลยทุกนั้นว่าชอบสิ่งที่ทุกนั้นว่าชอบมาแต่เช่นตอนกูมีสิ่งไม่สวยแต่กูทำได้ทีฟงสั่นเลยทุกรถทีฟงสั่นบินเอามีรถมีบอมอยู่แล้วยามีกูเส้นสายเนี่ยเช่นนั่นมาเป็นแล้วเขาทำดูมันเท่ากันลายเปลี่ยนเลยจ้ามูยาสุรามีเงินเยอะอยู่แล้วเป็นเลยทุกคำโมดีดีมูยาทุกเจ้าเจ้ามีกูเปลี่ยนเลยมูยาเลยที่ชาวสวนน่าทำมีน่ะกูโมดีเอ๋ดีกี่ชาคลิกจะเสียวะ มูยาคุณีบ้าไหมทว่าจะปีต่อมาว่าหูเปล่าเลยทว่าจะมูดีก็เป็นลูกคุณีมาเลยมูยาหูมีอะไรเลยมูยาเอริมีกูจ้ามาเลยเอริกาสิบวันยังเลี้ยงเสียงแต่ว่าเจ้าจ้าหามูยาไม่สวยหรือวะพงยังวัยยาวนี่แหละเจ้าเสียมาเลยมีตาสวยเองกูเปลี่ยนมีอยู่เวลาไหมเลยปีต่อเอริมีตาสวยตัวเองมาตัวเปลี่ยนเต็มเวลาไหมกงจ้าอะไรงูรีกูรอเสียงเลยบีกูมูดีอับบอมาช่วยมาทำไหมกูมูดีสับปีต่อบ่ ไอ้ดิโอเมย์เอเมย์พี่ตัวเลยสุดเลยเจ้าเสียมาเลยฮะกูมูดีอันนั้นจะบอกจ้าเลยมูซ่าพ่อเกลี้ยมูลาหูมูยากับเจ้าเลยฮะมูดีก็ที่มามามูยาเจ้าหน้าเล่งงานมาเล่าปานเลยจ้ามันเอาไปเรียนสูบไปเรียนอาหารสาบิโร่ก็ติมมาลูกนั่นแม่จีมาเว้หูเจ้าเลยมูยากับยี่เลยทุนเอามูยาดีทุ่มยูรุไล่ตัวไปเลยอารมณ์สูบสิ่งเลยนี่มีบ้านเนี่ยจีบวายหูดอสันสับปันเชนอู้เลยไม่สับปีกเลยจีบวายสันสับปันเชนกูทำเรื่องมา มีโนมิตาจูโกกังสวัสดีทุกเช้าทุกเช้ามีโนปุยมามีเนอีทุกเดือนกูได้เงาะมุยาอาปุกันไล่ตีดีมามุยาเอจูซานเซมาไอ้เจ้าเสียมาเลยมีเนจูเนรายาเอตุยเอจูข้าอารมณ์จูกัสเชมิเมลูบาหูเปล่าเลยยามุยาดีทูจูซังโอมีมีวามยาหน้าเผาเลยรออีทุกคำมีมีเห็นตอนนั้นมีกันเสร็จที่มองตาเรียนสุรากันเลยไม่งั้นมีวันนี้เนี่ยเนี่ยไม่รู้มาหูเปล่ามามุยาเอ มามุยาเลยสวยมาตอนมิวมาเสร็จแล้วเวมีคุณยิ้มท่าเราดอรูปก็เส้นสายมาบอกเว้หูเปล่าเฉลยทุกการมุยาก็กังส่งอาจารย์ไปเจอหน้าเราไม่งูเจ้าเสียมาสับปีมาเล่าขันเนาะเราทักขันเลยดอกปีเราดอรูนี่เนี่ยดอรูนี่เนี่ยกูตาเรนนี่เอานั่นแหละทุนจะไปรอนี่เราได้เจ้าเสียมาลากาสุรากันเลยดอรูเดี๋ยวมาเต้ายามาหูบูตู้เจนเนี่ยตู้เจนี่ได้เอาซะ ดูเดียวแล้วก็พิจารณาดูเช่นนี้หูเปล่าอย่าดูแลไม่ดีก็กังวลตัวดูเลยดูแลไม่ดีมุยาเปลี่ยนตัวไปแล้วนี่ก็เรามาบีบไปทุกอย่างทุกปีเอโน่เปลี่ยนอะไรสายวิมาจ้าไรหรือไรยี่เนี่ยดูแลไม่ทำมาสายอันนี้ทุกสาวกูโมดีโร่มีตาสูเชื่อเรื่องชอบอย่างนี้เนาะจู่จังเปลี่ยนหรือไรโมดีโร่มีตาสูดีทุกเจ้าอย่างกูเลยเนี่ยท้าวิเนี่ยสวยนี่จ้าเลยดีสายนั่งกูอ่ะนั่งได้ไปกูจี้อะไรหรอ นี่กูมีวารีก็เล่าทั้งปีเองเปล่าหูมาวิสุกเรื่องก็รอนี่กูรอดีได้ท่าจะมาหูบูเองท้องชาบีบอกสิ่งนี้สิ่งนี้จะบอกยังได้หูเปล่าเลยยังไงไอ้ดีรู้แบบเชื่อมาว่ากูมุดีเอ๋นี่เนาะบ้ามันเชื่อตัวกูตีเวทีจีนอะไรหูเปล่าเลยทุกการมุดีก็ตีอยู่ในเรื่องมันบิดเบี้ยวมีเอ๋หูเปล่าอย่างนี่ดีมันพิเศษนั่นเองช่วงวันชาอยู่กูเลยทุกเช่นนั้นทุกที่ก็มันกูว่าเนี่ยเสียมาเอ๋ เสียมาอุ้ยเจ้าหน้าเลี้ยงอุ้ยเนี่ยเจ้าหน้าอุ้ยตัวกูยี่เลี้ยงอุ้ยเนี่ยบอกยังได้หูเปล่าเลยยาตัวเองก็กาวนี่กลิ้วอะไรกลิ้วนี่เสียงหูเงาอะไรเนี่ยดูจีก็นี่ว่าโอ้แม่มาตัวเองกลิ้วสุราบลูนี่ยังไม่สุราอเมริกาเลยตะขามาเต็มแบบยาบูบูกูยี่อะไรตะขามาเต็มแบบยาบูบูแม่มาตัวเองก็เลยตะขามาเต็มแบบยาบูบูเจ้าหน้าก็บลูนี่ยังมาโร่แม่มาโร่จะรอสักครั้งเดียวเลยเจ้าหน้าจะรอกลิ้วมือลูกมาเปล่าอย่างอุ้ยเลยไ
ပြောလိုက်ရင်ဖြိုးကြီးကမင်းမှတ်ထားဖို့ကတော့ကလေးဆိုတာလူကြီးပြောတဲ့စကားနဲ့ဝင်မပြောရဘူးကွာဒါပဲဟုပြောလိုက်လေဤဒုက္ခတိုးကြီးကကလေးဆိုတာလူကြီးပြောတဲ့စကားနဲ့ဝင်မပြောပဲဘာတွေလုပ်ရမယ်ဆိုတာလည်းပြောပါဦးဟုပြန်၍မေးပြန်ဤဘာမှမလုပ်ရဘူးကွာငင်ငင်လေးနေရမယ်ဟုဖြိုးကြီးကပြန်၍ပြောလိုက်ရင်ကလေးဆိုတာငင်ငင်လေးနေရမယ်ဘာမှမလုပ်ရဘူးဆိုရင်ဟိုအပေါ်မှာတင်ထားတဲ့ဇီးခွက်ရုပ်ကြီးလို့ဖြစ်နေမှာပေါ့ကလေးကဇီးခွက်ရုပ်မှမဟုတ်ပဲဟုတိုးကြီးကပြန်၍ပြောလိုက်ရာဖြိုးကြီးကငါလည်းမပြောတတ်တော့ဘူးဟုပြန်၍ပြောလိုက်လေဤထိုကတိုးကြီးက
အားလုံးကလေးဖြစ်ဘူးပါလေမိနေကြလို့ပါမမတို့ကလေးဖြစ်တော့ကဘလို့နေခဲ့လဲအဲ့ဒါကျွန်တော်ကိုပြန်ပြီးပြောပြကြဟုပြောလိုက်လေတို့ကလေးဖြစ်တော့ကတို့ဟာတို့ဆော့နေတာပဲနင့်လိုလူကြီးစကားတွေဝင်မပြောဘူးဟုတွေ့တွေ့ကပြောလိမ့်ဤဘယ်ပြောမလဲမမတွေ့တွေ့ရဲ့အဲ့ဒီတော့ကဆရာမမမရှိသေးပဲဆရာမရှိတော့ပြောစရာစကားတွေရှိလာပြီအဲ့ဒီတော့ပြောကြပြီကျွန်တော်လည်းပြောချင်တာပေါ့အားလုံးပြောတဲ့အထဲမှာကျွန်တော်ပြောတာကမှမပြောရဘူးဆိုရင်တော့မကောင်းဘူးပေါ့ဟုတူကြီးကပြောလိတော့ဤဒုက္ခဆန္ဒကတော်တော်ရှာရှည်တဲ့ကောင်လေးဟုပြောလိဤကျွန်တော်ရှာမရှိပါဘူးမမဆန္ဒရေအားလုံးရှာရှည်နေကြတာပါဟုတူကြီးကပြောလိုက်ရင်ငိုနေတော့မြင့်မင်းလင်းပြုံးရင်သွားလိတော့ဤထို့နောက်မိုးသီးကထားမိပြူရာနှင်းကမထနဲ့အောင်ဒီအတိုင်းလေးခဏထိုင်နေအောင်ကိုမိုးသီးအတွက်မြင်ထိုးပေးတဲ့ဆွေတာလေးပြီးသွားပြီအဲ့ဒါလေးလက်ဆောင်ပေးမလို့ဟုဆိုကအပြေးကလေးထွက်သွားပြီးလေခေါင်းအောက်တွင်ခောက်ရစ်ထည့်ထားတော့ဆွေတာကလေးကိုယူ၍မိုးသီးကိုလက်ဆောင်ပေးလိမ့်ဤကိုမိုးသီးဝတ်ကြည့်ပါအောင်ဟုဆိုသည်ဖြင့်မိုးသီးလည်းအင်ကြီးကိုဖြန့်၍ကြည့်လိုက်ရာအင်ကြီးဘဲဘဲရင်အုံတွင်စာတန်းတစ်ခုကိုတွေ့သည်ဖြင့်ဘာစာတွေလဲမြင်ရဟုမေးလိုက်ရာမြင့်ကကိုမိုးသီးခြိုက်တဲ့တချင်းကောင်းစင်ကလေးကိုထိုးပေးထားတာပါဟုပြောလိမ့်ဤမိုးဒီလည်းကြည့်လိုက်ရအဖြူအောင်ဆွဲတာပေါ်တွင်ညီညွတ်အောင်သုံးမွေးဖြင့်ထိုးထားတော့အောက်ပါစာတန်းကိုတွေ့ရလေတော့သည်မိုးဒီဝါမိုးဒီဒီဝက်ရှော့တွင်တင်မုန်းတစ်ခုချိတ်ဆွဲက၎င်း၏အလုပ်သမားလေးများအားတင်မုန်းပေါ်တွင်ခေါင်းစဉ်များရည်၍တစ်ခုချင်းရှင်းပြတင်ကြားနေလေ၏တကလက်စုညာလင်းကလက်အလုပ်လုပ်မှုဆိုင်ရာပစ္စည်းများပွင့်ရခြင်းအတွင်းရှိစပရိတ်များကျိုးနေခြင်းဘယ်ရင်များကစားနေခြင်းစသည်တို့ကြောင့်စုညာခြင်းဖြစ်တတ်၏collaboration separate များကျိုးနေရင်ဆက်အနေထသည့်အခါစုညံမှုမှာပုံပြီးတည်တာသည်အစိုးပါအမှုများပြေပြောက်စေရန်အတွက်ကလပ်တစ်ခုလုံးကိုဖြုတ်၍အပြစ်များကိုရှာဖွေပြုပြင်ရမည်နှင့်ကတ်တော်အကြောင်းလီဘာနင်းတော်လည်းခြာခြင်းမီးမငိမ့်လင်လီဘာနင်းသည့်အခါမီးငိမ့်ပြီးလီဘာလျှော့သည့်အခါမီးပြန်နင်းလင်ဒိုင်နမိုအလုပ်လုပ်တော်လည်းခြာခြင်းမဝင်လင်ဆက်ရက်ပြီးတော့ဖွင့်နာတော်လည်းမီးမလင်းလင်တော့ပိတ်ထားတော်လည်းမီးလင်းနေလင်ဆက်လွန်ပူလင်းရေတိုင်ကြီးမကြာခဏရေဖြည့်နေရလင်ဆက်လွန်အေးလွန်းလင်ရေလမ်းကြောင်းတွင်ဆက်စီရောက်နေလင်၃ဒိုင်နမိုအကြောင်းလီဘာနင်းတော်လဲခြာချင်းမီငိမ့်မသွားလင်ဘက်ထရီအားကုန်လင်လီဘာနင်းတော်လဲခြာချင်းမီတာမပြလင်ဒိုင်နမိုသည်ပြတ်တော့ပြတ်တော့အားတွင်းနေလင်၄ဆက်အကြောင်းဆက်စွာအားနည်းလင်ဆက်လွန်ပူလင်ဆက်နိုးရခက်လင်ဆက်အတွင်းမှတတော့တော့အတန်ကြားလင်ဆက်လေနေစဉ်အတွင်းတကြည်ကြည်အတန်ကြားလင်စသည့်ဖြင့်အပိုင်းလိုက်ခွဲချမ်း၍တပည့်များကိုရှင်းပြနေလေ၏၎င်း၏တပည့်များလည်းကြိုးစား၍မှတ်သားနေကြလေ၏ထိုအချိန်၌မူယာဘာရောက်ရှိနေပြီဖြစ်ရာမူယာဘာလက်၍မှတ်သားနေလေ၏သင်္ကန်းစာပြီး၍တန်းဖြုတ်လိုက်သောအခါ၌မူယာကကိုမိုးသည့်အတော်မောသွားပြီထင်တယ်မူယာဖြော်ထားတဲ့ကော်ဖီလေးတောက်လိုက်ပါဦးဟုဆိုကဓာတ်ပူအဖုံးကိုဖွင့်၍ကော်ဖီကိုပကံအတွင်းသို့ငှဲ့၍ပေးရင်ပြောလေ၏ထို့နောက်မူယာကပင်ကိုမူသည့်ဥစ္စာကကားပြင်းနဲ့ဝက်ရှော့နဲ့မတူဘူးဆက်မှုတင်တန်းကြောင်းနဲ့တူနေတယ်မူယာလည်းလိုက်ပြီးမှတ်ရသေးတယ်ကိုမူသည့်ဟာကားပြင်းနဲ့ပညာကိုအသေးချာတက်တာပဲတက်ရုံမဟုတ်ဘူးစနစ်နဲ့ကိုတက်တာပဲဟုချီးမွမ်းလေ၏ထို့နောက်မူယာကပင်ပြီးတော့ရှင်ဟာတပည့်တွေအပေါ်မှာအတော်စည်စနာထားတာပဲအိတ်တော်ဖာမောက်တင်ပြပြီးတော့တာပဲဟုပြောရင်စည်စနာထားရမှာပေါ့မမူယာရဲ့သူတို့ကလေးတွေမှာအကြောင်းပညာကလည်းမပြည့်စုံအသက်မွေးဝမ်းကြောင်းပညာကလည်းမပြည့်စုံဆိုတော့ဘယ်ဖြစ်မလဲသူတို့ဘဝအတွက်အသက်မွေးဝမ်းကြောင်းပညာရအောင်ကျွန်တော်ကကြိုးစားပေးနေတာပါတချို့အဖေမရှိဘူးတချို့အမေမရှိဘူးတချို့အဖေရောအမေရောမရှိဘူးပညာကလည်းတဝက်တစ်ပြက်နဲ့အားကိုးဖို့ဆွေမျိုးသားချင်းကလည်းမရှိကြဘူးကျွန်တော်ဒီလိုလုပ်မပေးရင်သူတို့ဘဝလေးတွေအယုတ်ဆိုးသွားမှာပေါ့တနေ့ဒီကောင်လေးအိမ်အောင်ပြုတော့မယ်အဲ့ဒီအခါကျတော့မင်းကလေးရှင်ကမီးတော့မယ်မင်းမာတက်တယ်လို့အဲ့ဒီအခါကျရင်ရင်ကော့ပြီးကျွန်တော်ကားပြင်တက်တယ်လို့ပြောဝန်းရမယ်မယုံရင်ပြက်နေတဲ့ကားထုတ်လိုက်အမလေးပြလို့អော်ပြီးထွက်တော့ကျွန်တော်ပြင်လိုက်မယ်အဲ့ဒီလိုလူရှိမှပြောဝန်းပြောရအောင်ကျွန်တော်ကလေးတွေကိုကျွန်တော်တင်ပေးနေတာညအဲ့ခါနေ့တိုင်းကလေးတွေကိုဘာတင်ပြရမလဲဆိုတာအများကြီးကောင်းနေမှဆင်ပြီးမှအိတ်တယ်ဒါနဲ့မဟုတ်သေးပါဘူးမမူရရဲ့သူတို့လေးတွေကိုမေးကြည့်ပါစကားပြောတတ်အောင်ပြောတဲ့ဆိုတဲ့ရေးတဲ့ဖတ်တဲ့အောင်လဲကျွန်တော်စူးစမ်းပြီးတင် जा ပေးနေပါတယ်စူးစမ်းတဲ့ကလေးတွေတော့တော်တော်ရကြပါပြီဒီထဲမှာညံ့တဲ့ကလေးတော့ပါတာပေါ့လေအဲ့ဒီကလေးတွေအတက်လဲနောက်ကြံမနေခဲ့ရအောင်ကျွန်တော်ဖြည့်ရှင်းနေပါတယ်အညံ့ပန်းလေးတွေအတွက်ပေါ့လူလူချင်းညာတာထောက်ထားတတ်တဲ့စိတ်ကူညီရိုင်းပေးတဲ့စိတ်ညှင့်မြတ်တဲ့စိတ်တွေရှိအောင်လဲစုဆုံးပါပါတယ်ဒီအပင်လေးတွေရှင်းသာအောင်အပင်တိုင်းအပွင့်တီးနိုင်အောင်ကျွန်တော်စိုက်ပျိုးနေပါတယ်ဟု
Moti ga shimja la ya muya ga Wanda ziya kao le da shin hu bio li ro yi Tane ni bao ko Moti Shin ta rin lo ni ro shin bo ato yo ma shin za bu la hu muya ga mi la ya Moti ga ma muya mi la da ba hu mi la da le ma ti bu Chino bo ato ba hu shin za ya ma le hu Ya yu mi la lien muya ga ma ye de ye muya phi Ko Moti ato ko Moti ain nao ma bi ro bu la Ko Moti ato chi yi so ra ma shi ro bu la hu De do bi mi la li Toga Moti ga Chano ka jigan suwa rop ya, la ta yi jigan ma la yi te miye ma we, Moti zora loka ma teke shi le duwe, Wutu le a zalai ma ma hope, tu jigan ne ma le la ta re chen la yi te ma wo, Piro chano ha koba yo ma hopu le ya, na launa shi le du da we, chete zora shi da wop ya, Era newe chano ka seka ma le chete lu obja ni ya ma la hu pyo la ya, Muya ka kekne yi le yi, Toro yi wi nao, Chongsiya maliya o shiye kan yiwi ma la ta ni ra tiye la hu me la ya. Tito shiye ma mu ya yi. Zo dengi ro ti ma kai ma wu. Chila ye mien da ono yingu phunjia ta wa le. Chana riga ro kandiya u pongcha ya ma wehu pyo lai li. Mu ya ga pyo yi. Loka ma kulu yori ha ta nye bhe me. A chene pata la yin sa ga ma dwa da bu. Shien nao cha ga ma solo wa hu pyo lai li. Tipi ngā yuati ha nui yau tāne chui rā le shi rā li, nui kong tī me chui wē tīn khani rā le shi rā bō. Pāwē pīpī nāng tī yuati ha chui chā vī nī rō kāyā mā bāwē. Tī tō tī pī sī sō siyā mā lū wāu mā mūyā yī hū bō tī gā pio nī mūyā gā. Mēng lī tīyāwē nā lō nā ha kā pīn tā lā mū lē wū tēne kū mū tī yī hū pio lā yā. Kā wū lē chano pē rō mā yā mā nū wū. Mēng mā tīyāwē nā lō nā wū lē chano yā mā nū wā wū hū pio yī pio lā nī mūyā tī tā kī kī yī lī. Tuna wa shio ma liu tuma miya sa tau yin dwe mong po wii wii lin. Mu ya le ka wu mao yu chua twa li do tiri. Nantani rin mo di ri tu yi wa shio du yao twa li. Wa shio du yao do ka tu yi lungye liu tuma miya gu dan si zi wii lin. Minu wu biyo chi na ga longan gui ma aniye ki mu lu le. Egi lu su ra ha minu ku rai ti kai na ji mu ma si ang yo. Mi ta zi gu sha pui jui mui na mu yo. Longan yi di ku lo ma piya si do ang yo. A ti di ma ta wong go zi si ni le. Ani ha bea la nai le su yin, ani ye la nai na lanyao na miu si de. Da miu ga lu nian lu la ra, da miu ga tong sui le pisi rui jang la ra. A lo lo do me su ra ne, a lo ye wo sa gu wo ta ame. Ko tong yu me gwen no gwa ru le, e dui ma tata ma ma te ra ame. Namba ji le gwen gwa ru gu nyabe cha ma te ra ame. Namba di le gwen ni gwa ru gu bebe cha ma te ra ame. A lo lo ka ni ma ho san di san lo da miu ma pisi ya bu. Netribari piyote chate akhamale tu nene ko kwa topa zi. Matora jine chalo cho chayin ko chirao bawu ayin cha me. Acha matoyin yuri bari api bawa sounra me. Ko ye boyo mujao bawa ma soun zi ne. Ko bawa sounra yin ko ye mitazu ba bawa sounra me. Pyo ya yin ko ye taimbi ne. Ko ye lumiu ba bawa sounra me. Ejo ma chepo lurai ma ta won si ye. Wosong wote akama malu epe ne atari po mawe ya wu. Atari po re niya ha miwa cha naine, miha naine. Wosho sura launsa si ne makemu kain dwe ten ten ne niya ma giyu saipu lure. Desi te ra le po apo mpwe ne yin akuri tren ni le. Eri na ma miche che yin mila mu pse po naine. Ka pye ne akama le si setwe yin ne peta de se ipa ingo pye ne akama samanu miwo yeji le. Upama carburetor wo pye ne akama samanu ya wu mita tau da de. Ka wo jai tau bi ka awwe ne akama jai mien ma mien sisi ya de. Mati jai ma wen ya wu jai piyo cha doa yin tan tau khanan da lo niya bi di me. Dize pe lo let tau thare awodo. Cho si pe lo let tau thare awodo go wa shot e ma pye sila ke ma tha ya wu. Di wo ha siwa ni de atwe milao mo peko ni da lo pye ni da de. Piro ara rigo eina rene piemcha ya wu, eina rema mila mo pche yin nyen ta ya kade, mi jima dubi mio pye ya me. Waya jo cho pye lo mila yin, mi jo go yin me pcho ya wu, me ingo yin cha ya me. Ani a shida pye siri ne a loulo ya ra, namo namay loulo me ya wu. Ka wu pye nse mida tayang, siri seyo ni ra duyin, pan shi ngu ma ane o. Eri seyo mu go pye nse mima se cha ya ma epa, se li tau tade luri etre, washo ma tida ni ya taku pita re, Eri niya ma wè tau ame. Tau chena niya ma tau lu miya wu. Tau pita silei do le ho bie di bie bie lu miya wu. Sanita ja nyeng te ame. Do wo shio ma shiu du na viu tita li talong chay ta le. Ara wu lu rai atong piu da ao li la ta ba. Lu rai pa di si da ao ten ha ba. Long ngang gwe long jo mu gu ngwe ne wè lu miya wu. Lu rewe sao yo ya ma.
lu re so ra min ne wo pyo da be sin mou de long gan ma lout de lu re sin mou ni de a chein ma le ao ma ma ni ya bu sin mou le re ga na khong ne ga ta sin a sou ko jet pait twa le me chet chin ma te be me a set tu da de phit nai yin na khong ma si wo a wut twe lout tha be de a ra wo si bi lout ba ma chet ba ne a ra wo ma si be lout yin da chet sia kaung da ba ချောက်ဆက်တို့ဖြက်ဆက်တို့အသုံးပြုတဲ့အခါမျက်စိကိုမထိခိုက်အောင်လက်ကင်မတ်ကြီးပေးရတယ်။အဲ့ဒါကိုအမြဲတမ်းသတိရပါ။အလုတ်ယုံသုံးလက်အိတ်တွေပေးရတယ်။ဒါပေမဲ့လက်ပတ်နေတဲ့ဆက်ကိုလက်အိတ်ချုပ်ပြီးကင်တွေရမယ်ဆိုတာနားလည်ပါ။လက်အိတ်ကြောင့်ညှိပြီးဆက်ညက်သွားနိုင်တယ်။လေးတဲ့ပစ္စည်းကိုမားတဲ့အခါမှာမားတဲ့ပစ္စည်းဟာမားတဲ့လူရဲ့မေးအောက်တက်တဲ့မြေကြီးကနေချိန်ရင်တောင်းမှန်ဖြစ်နေရမယ်။အဝေးကနေလမ်းကုန်းပြီးမားတာမျိုးမလုပ်ရဘူး။လူရဲ့ခါးစစ်လေးဟာတိတ်ပြီးနှုတ်တယ်အဲ့ဒါလေးတွေဟသွားတတ်တယ်။အဲ့ဒီအစ်စ်ကလေးတွေကြားလေးကအယူကလေးတွေနေရာရွေ့သွားတတ်တယ်။အလုံးလုံးနေတဲ့အချိန်မှာကက်ဆက်ဖွင့်ထားတာတို့ဘာလို့မလုပ်ပါနဲ့။အာယုံထွေပြားပြီးမားတတ်တယ်။အပြင်ကကြုံခဲ့တဲ့ပြဿနာတွေကိုခေါင်းထဲမှာထည့်ပြီးအလုံးလုံးရင်လဲအမားကြုံတတ်တယ်။နောက်တစ်ခုပြောချင်တာကဂရုံးသုံးရမယ်တော့မဆိုလိုပါဘူး။သပင်ကတော့လိုအပ်တာထက်ပိုပြီးအရှိန်ကြီးမထားစေချင်ဘူး။ဆက်ထဲပါတယ်ညက်တတ်တယ်။အလုံးလုံးနေတဲ့လူတစ်ယောက်ကိုစာချင်းနောက်ချင်းပြောင်းချင်းမလုပ်ရဘူး။သူအလုတ်အားမလှုပ်ချင်လှုပ်ပါဒီမှာအလုတ်လှုပ်တဲ့ကောင်လေးတယောက်ရီစာပူမိပြီးအလုတ်လှုပ်တာလက်ထဲကခြိုင်းပြုတ်ကြလို့ခြေထောက်ပေါ်ကျပြီးအယိုးကြည့်သွားတယ်အခုခြိုင်းတောင်းနဲ့တွားနေရတယ်သူရီစာကသူ့လိုအကျိုးကိုမယူတော့ဘူးနောက်တယောက်ကိုယူသွားပြီမင်းတို့ကလူငယ်တွေဆိုတော့မိမနဲ့ပတ်သက်တဲ့ကိစ္စတွေနောက်မှတက်တက်ဆုံးမအောင်မယ်လက်ရှိ shop ဖြစ်ရင် main ချလို့ရတယ်မိမ shop ဖြစ်ရင် main ချလို့မရဘူးကိုလူကြီးဟုပြောလိုက်ရာသူ့ဤတပည့်လေးများလည်းဝါကနေညီမောလိုက်ကြလိမ့်သူနောက်တစ်ပည့်များကိုတန်းဖြုတ်ပေးလိုက်လေ။ထိုချိန်၌မိဒီအချိန်ကရောက်နေမှမသိတော့မူယာကကိုမုဒီကတိတ်ပြီးစိတ်ဆက်တာပဲနော်။ကိုမုဒီစကားဆပြီးပြောနေကြတဲ့ကမူယာရောက်နေတာပါ။ကိုမုဒီပြောတာတွေဟာအပူတွေမဟုတ်ဘူး။တကယ်လိုအပ်တာတွေပါ။ဝက်ရှော့တွေမှာစာနဲ့တော့ရေးပြီးချိတ်ထားတင်တယ်။တခုပဲကိုမုဒီရဲ့တပည့်လေးတွေကိုမိမအကြောင်းဆုံးမမယ်ဆိုတဲ့နေ့ကိုမူယာကိုလည်းကြိုပြီးပြောပါ။မူယာလည်းနားထောင်ခြင်းလို့ပါဟုပြောလိုက်ချိန်၌အဝေးတွင်အလုပ်လုပ်နေသောရောမင်းကြီးကဆရာကိုမိုးဒီရှော့မိနေပြီမိန်ချလို့မရတော့ဘူးဟုပြောလိုက်တော့အတန်ကိုတဲ့တဲ့ကြားလိုက်ရလေ၏ထို့နောက်မိုးဒီသည်မူယာကြီးကားဆပ်အဖုံးကိုဖွင့်ပြီးလင်းအနှင်းငယ်ပြင်ဆင်ပြီးနောက်ကားကိုမူယာကြီးလက်တို့ပြန်အပ်လိုက်လေ၏မူယာလည်းကားပြင်ခမယူတော့ကြောင့်ဝက်ရှော့မှာအလုပ်သမားကလေးများနနက်စာအတွက်ဟုဆိုကာရောမင်းကြီးအားငွေ3000ပေးထွက်သွားလေတော့တည်းနောက်တနေ့တွင်မိုးသည်သည်ဝက်ရှော့တို့ရောက်သည့်အချိန်၌မူယာသည်သူ၏ဘတ်စ်ဝဂွန်ကားအဖြူလေးဖြင့်ရောက်ရှိလာပြန်၏မိုးသည်ကိုတွေ့လင်ကိုမိုးသည်မော်နင်းဟုနှုတ်ဆက်ကကိုမိုးသည်တော့ဆယ်ရက်လောက်မျက်စိနှောက်တက်တာဦးမယ်မူယာရိတ်တာဝင်မလို့ကားနဲ့ရိတ်တာမှာဆယ်ရက်လောက်ထိုးထားရဦးမယ်ဟုပြောကမိုးသည်ကဟုတ်ကဲ့ဟုတ်ကဲ့ဟုပြန်၍ပြောလေ၏ကိုမိုးသည်ကတရားတွေဘာတွေထိုင်တာဝါသနာမပါဘူးလားဟုမူယာကဆက်ဆုလေ၏ဝါသနာပါပါလေဗျာထိုင်လဲထိုင်ပါလေမူယာတို့လိုတော့ရိတ်တာတွေဘာတွေတွားဖို့အချိန်မရပါဘူးစောက်ဖက်ပြီးထိုင်ရတာပေါ့ဒါပေမဲ့အနီးကပ်ပြီးပြတဲ့ဆရာကတော့ကျွန်တော်တို့အိမ်ရှိကရေကန်ကလေးမှာဖားတကောင်ရှိတယ်အဲ့ဒီဖားဟာကျွန်တော်ဆရာပဲသူဟာမလုံမချက်ပဲအကြာကြီးထိုင်နေတယ်ပြီးတော့သတိလည်းပဲမလွတ်ဘူးဗျသူရှိကပိုးကောင်လေးတကောင်ဖျက်သွားတာကိုခန္ဓာကိုယ်မလုံပဲအသားလေးပါးစပ်နဲ့ဟပြီးရှာနဲ့ဖမ်းယူလိုက်တယ်အမြင်အလက်ဖြစ်နေတယ်စိတ်နဲ့ကိုယ်နဲ့ကပ်နေတဲ့သဘောပေါ့ဗျာဒါပေမဲ့အဲ့ဒီလိုအကြာကြီးထိုင်နေပြီမဲ့အဲ့ဒီဖားဟာငှိုက်ပြီးအိပ်ပျော်သွားတယ်လို့တခါမှမကြုံဘူးကျွန်တော်သူ့စီကအဲ့ဒါတွေတင်ယူထားတယ်ဟုပြောလိုက်ရင်မူယာကဟုတ်ပါကိုမူသည်ရယ်မူယာတို့ဆိုရင်15မိနစ်လောက်ထိုင်ပြီးလိုက်ရင်ငှိုက်ပြီးမူယာအတွက်လည်းဖားတဲ့ကောင်တော့ဖမ်းမိပါအောင်ကိုမူသည်ရယ်ဟုပြောလိုက်ရာမူသည်ကမူယာကတော့ဖားနဲ့မလုံတော့ဘူးထင်တယ်ကြားတဲ့ကောင်တော့ဖမ်းပြီးမှလုံတော့မယ်ထင်တယ်ဟုပြောလိုက်ရင်မူယာကဖမ်းမိတဲ့ကြားကကားပြင်တက်ဖို့လို့လိုတယ်နော်ဟုပြောလေ၏ဒုက္ခမလန်းမကန့်မှရောမင်းကြီးကတို့စီအရတော့ရှော့ဝင်နေပြီမိန်ချလို့လည်းမရတော့ဘူးဟုလမ်းရွေပြောလိုက်လေ၏ထို့နောက်မူယာဒီအလုတ်သမားလေးများကိုမုတ်ဘိုးပေး၍ကားကိုမောင်းထွက်သွားလေ၏ဒုက္ခရောမင်းကြီးကဆရာကိုမိုးသည်တကယ်ရောတရားထိုင်သလားဟုမေးလိုက်လေ၏မထိုင်ပါဘူးကွာဒါပေမဲ့လူမှုဆက်ဆံရေးဆိုတာဒီလိုပဲကွာသူကဒီစကားပြောတော့ကိုကလည်းဒီစကားကိုရအောင်ဝင်ပြီးပြောရတာပေါ့ကွာယောက်ျားချင်းချင်းတွေ့တဲ့အခါမှာကိုကယောက်ျားဖြစ်နေရမယ်ယောက်ျားတွေပြောတဲ့စကားဝင်ပြီးပြောနိုင်ရမယ်ကမ္ဘာစစ်ပွဲအကြောင်းတို့ဘောလုံးပွဲအကြောင်းတို့ပေါ့ကွာမိမာတွေနဲ့တွေ့တဲ့အခါအဲ့ဒါမျိုးတွေပြောလို့ပဲဖြစ်မလဲသူတို့ဝါရဏပါတဲ့အဝတ်အထည်အကြောင်းတို့မင်္ဂလာပွဲအကြောင်းတို့ရောပြီးပြောရမှာပေါ့ကွာကလေးနဲ့တွေ့တဲ့အခါမှာတော့အဲ့ဒါတွေပြောလို့မဖြစ်တော့ဘူးကလေးကဘောကံမဲ့ဆိုရင်ကိုကဂိုးဖမ်းပေးပေါ့ကွာ
ကလေးကတူတူပုံမဲ့ဆိုရင်ကိုကရှာတဲ့ဘက်ကနေုံမော့ကွာကိုတယောက်တည်းနေတဲ့အခါကျမှလောကကြီးအကြောင်းကိုအနဲ့နဲ့ဆိုင်ဆိုင်စဉ်းစားရမှာပေါ့ဒီလိုမလုပ်ရင်အားလုံးနဲ့အဆင်မပြေဖြစ်ကုန်တော့မှာပေါ့ဟုပြောလိုက်ရင်ရုံးမင်းကြီးကတက်လက်တက်နိုင်ပါပြီတဲ့ဟုပြောကရီမောရီအနီးမှထွက်သွားလိမ့်ဤတောင်းပြကြလင်းစေးတိုက်ပန်းရှင်တူရောက်လာလိမ့်ဤသူဤကားစီပိတ်နေဒီကိုပြင်ခိုင်းဤထို့နောက်ထိုလ်သူကနတ်ဖန်ခါတွင်ဒုံလဘယဟန်းတက်မိဟုပြောလိမ့်ဤထိုအခါမိုးတိကကောင်းလိုက်တာဗျာအလွန်ထူးတဲ့ကုလိုပဲယဟန်းအဖြစ်ကပါရမီမရှိပဲမရဘူးနော်အသိဘွားကပါရမီကောင်းနေရှိခဲ့တယ်နဲ့တူတယ်ဟုပြောလိုက်ရာထိုလ်သူဒီနှစ်ချိုက်တဘောကြသွားလိမ့်ဤထိုလ်သူထွက်သွားတော့အခါ၌ရောမင်းကြီးကကောင်းတယ်လဲပြောရည်တယ်ဆရာဖြင့်တခါမှဒုံတော်ဘယဟန်တက်တန်လဲမကြောက်ဘူးပါလားဟုမေးရာငါပြောတဲ့စကားထဲမှာကောင်းတယ်ပဲပါပါလေကွာငါလုံးမယ်လို့မပါပါဘူးဟုမိုးစည်းကပြောလိုက်ရင်ရောမင်းကြီးကတက်လဲတက်နိုင်ပါပြီတယ်ဟုပြောကထွက်သွားပြန်လိမ့်ဤအလုတ်သိမ်း၍အိမ်ပြန်ရောက်တော့အခါမိုးသည်နေတဲ့ဖြင့်ချမ်းစိတ်စိတ်ရှိတော့ကြောင့်မိုးသည်ဒီညှင်းထိုးပေးကြတော့ဆွေတာကလေးကိုဝက်လိုက်လိမ့်ဤဒုခာမြင့်ကကြည့်၍တဘောကျလိမ့်ဤထို့နောက်မြင့်ကကိုမိုးသည်အဲ့ဒီဆွေတာကလေးကိုဝက်လိုက်တဲ့အခါဘူအောင်နေဇက်ကားလေးကဇက်လိုက်မင်းသားခင်မောင်ရင်နဲ့တိတ်ပြီးတူတာပဲဟုပြောလေအနီးတို့ရောက်နေတော့တိုးကြီးကမဟုတ်ဘူးဆရာမအကိုကြီးကခင်မောင်ရင်နဲ့သွားပြီးတူတာမဟုတ်ဘူးခင်မောင်ရင်ကအကိုကြီးနဲ့လာပြီးတူနေတာအဲ့ဒါကိုကျွန်တော်ကောင်းကောင်းသိတယ်ဒါပေမဲ့ပြန်ပြီးမပြောတတ်ပါဘူးဆရာမရေဟုပြောရာမြင့်ကမင်းကတော့မပြောရဘူးလို့ပြောတယ်မင်းပြောလိုက်တဲ့စကားကတော့အတော်ကိုစဉ်းစားစရာပဲဟုပြောကတူကြီးပါဖောင်ဖောင်ကလေးကိုလက်ဖြင့်အသားအရာလိန်ဆွဲလိုက်လေတော့တည်းနောက်တနေ့နဲ့တွင်ဝက်ရှော့တို့မူရာရောက်လာပြန်၏၎င်း၏လက်ထဲတွင်လက်ဖက်ရည်ဓာတ်ပူးများပါမုတ်ထောပတ်တို့များပါလာ၏ဝက်ရှော့မှအလုပ်သမားကလေးများကိုလက်ဖက်ရည်များမုတ်များတိုက်ကြွေ၏ထို့နောက်မိုးသီအားဒီမှာကိုမိုးသီရှင်ဟာဟူမြင့်ဆိုတဲ့ចောင်းဆရာမလေးကိုမြစ်တာရှိရနဲ့ဘာဖြစ်လို့ဖွင့်မပြောသေးတာလဲဟုတဲ့တို့ကြီးမေးလိုက်လေ၏ဖွင့်မီးမေးတာကလွယ်ပါတယ်မမူရရဲ့ဒါပေမဲ့အမေးခံရတဲ့လူကကိုမိုးသီးကိုမချစ်ပါဘူးလို့ပြန်ဖြေလိုက်မှာကိုမချားဖို့လို့မမေးသေးတာပါဟုမိုးသီးကပြန်၍ဖြေလိုက်လေမူရာကပြုံးနေ၏ပြုံးပြီးနောက်ကိုမိုးသီးကအသေးအံကိုချစ်နေတာကိုဟုခက်ငုံငော်လို့ပြန်၍ပြောလေ၏အမှန်ပါပဲဗျာအသေးအံလို့ပြောမယ်အစားအယူမှုလို့ပြောရင်ပိုပြီးကောင်းပါမယ်ဟုမိုးသီးကပြောလိုက်လေ၏မူရာသည်ထိုနေ့၌ပင်ကျောင်းဆရာမလေးမြင့်နေတော်မျိုးလို့လိုက်သွား၏ညီဤမိခင်ဒေါ်လာမေကြီးနှင့်တွေ့ဆုံကမြင့်အားအလုံးဝထုတ်၍ပြန်ခေါ်ရန်တိုက်တွန်းလေတော်၏ထို့ကြောင့်ဒေါ်လာမေကြီးကသမီးဖြစ်သူအားအလုံးဝထွက်၍ပြန်လာခဲ့ရင်တစ်ချက်လုံးအမိန်တော်ချမှတ်လိုက်လေတော်၏ညင်လည်းမိုးသီတို့မိသားစုအားထိုအကြောင်းအရာကိုပြောပြလေ၏မိုးသီလည်းအများနည်းတူထိုင်၍နားထောင်နေရမှထား၍သွားလေ၏ထို့အခါတူကြီးကမမတွေ့တွေ့အကိုကြီးဘာလုပ်မလဲသိလားဟုမေးလေ၏မသိပါဘူးတူကြီးရဲ့ဟုတွေ့တွေ့ကပြန်၍ဖြေလေတူကြီးကအကိုကြီးတိုင်မှာချိန်ထားတဲ့တရောကိုဖြုတ်ပြီးဝန္ဒနာကိုသွားလိုက်မယ်ပြီးတော့မိုးလေးဝါတချင်းကိုထိုးလိုက်မယ်အမှန်ကအကိုကြီးတရောထိုးတာမဟုတ်ဘူးဆရာမပြန်မယ်ဆိုလို့အကိုကြီးငိုတာကျွန်တော်သိတယ်ဒါပေမဲ့ရှင်းမပြတတ်ဘူးဟုပြောလိုက်လေ၏ထိုချိန်တိုင်းမှာပင်မိုးသီးဒီဝန္ဒနာတွင်မိုးသီးဝါတချင်းကိုထိုးနေပြီဖြစ်၏ထိုအခါတွေ့တွေ့ကတူးကြီးနင်ပြောတာမှန်တယ်နော်ဟုပြောလိုက်ရာမှန်တာဟုတ်မှတူတူရဲ့ကျွန်တော်ကစကားမပြောတတ်တော့မပြောဘူးလေအဲ့ဒါကြောင့်အားလုံးပြောတာကိုကြားရတာဗောဟုတူကြီးကပြောလိုက်ရင်နောက်ထပ်ဘာတွေဖြစ်အောင်မလဲပြောပါဦးဟုတွေ့တွေကပြောလိမ့်ဤထိုကတူကြီးကဆ iam မနဲ့ခွဲရမှာဆိုတော့အမေကအမတ်တရဘဲသားရင်ချက်လိုက်မယ်ဟုပြော၍တခိခိရည်နေလိမ့်ဤဤတို့နေပင်ဆ iam မဒီဖြစ်စီများတင်း၍အလုံးမထွက်စားတင်းက၎င်း၏အမျိုးတို့အပြီးအပိုင်ပြန်သွားလိတော့ဤဆ iam မလေးအမန်ရေပြန်သွားတော့နေ့တွင်အမေနုဒီအမတ်တရအဖြစ်ဘဲသားရင်ချက်လိမ့်ဤဆရာမလေးကိုလည်းစားထည့်ရန်တရွတ်တော်မာလီဤထိုနေ့သမင်းဝိုင်းတွင်သမင်းကောင်းကောင်းမစားနိုင်လို့မှာမိုးသီးဖြစ်ဤမိုးသီးသည်အကြီးအကျယ်စိတ်တိကပ်၍စောက်တရားမရဖြစ်နေဤဆရာမလေးသည်ဈေးသို့သွားရန်ပြင်နေဤထို့ကြောင့်မိုးသီးကမြင့်ဘာလို့ချင်လို့လဲပြောလေဟုမေးလိုက်ရာမြင့်ကဈေးသွားပြီးပို့စကတ်လေးတွေဝယ်မယ်လေပြီးတော့ចောင်းကကလေးတွေကိုအမတ်တရားလက်ဆောင်ပေးမလို့ဟုပြောလိုက်ရာမိုးသီးကအဲ့ဒီအတွက်ပတ်စံအလုံးလောက်ရှိရလားကျွန်တော်စီကယူသွားလေဟုပြောရင်မြင့်ကပြုံး၍ရှိပါလေကိုမိုးသည်ညင်မှာအလုံးလောက်ရှိပါလေဟုဆိုကားဈေးတို့သွားပြီးလင်ပို့စကတ်ကလေးများဝယ်၍ပြန်လာခဲ့လေ၏ထို့နောက်ចောင်းသူသွားက၎င်း၏အသားမှကလေးများကိုနှုတ်ဆက်၍အမတ်တရားဖြင့်ပို့စကတ်ကလေးများလက်ဆောင်ပေးလေ၏အမေနုတို့မိသားစုကိုလည်းပို့စကတ်ကလေးတစ်ခုစီလက်ဆောင်ပေးလေ၏ညင်ပြန်တော့နေ့ကအမေနုတို့မိသားစုအားလုံးဘူရာတို့ဆင်း၍ပို့ကြ၏မိုးသည်မျက်နှာတွင်ညင်မြန်း၍နေ၏တူးကြီးကမူတရှုံရှုံငိုး၍နေလေ၏ဤလိုနေပင်ဆီယာမလေးသည်ထိုအရက်မှအပြီးအပိုင်ထွက်ခွာသွားခဲ့လေတော့ဤ
ဆရာမတွေလိုက်ပါတော့တော့မီးရထားပြီလေတူဟုတစ်ချက်អော်ပြီးနောက်တဖြည်းဖြည်းချင်းလိမ့်ရထွက်ခွာသွားရာမိုးသည်ရင်ထဲတွင်ရှိတော့ကလင်စာများအလုံးပြုတ်ထွက်သွားသည်ဟုပြင်မိုးသည်အနေဖြင့်ခံစားလိုက်ရလေ၏မိုးသည်သည်ထိုဝေဒနာကိုမိတ်ကျွေခံစားတော့လဲမတီးပဲရှိလေ၏ထို့ကြောင့်သူ၏ဝါရှော့ကိုခိတပိတ်လိုက်ပြီးလင်ဆရာမလေးနေထိုင်တော့မြို့တို့လိုက်သွားလေ၏ထို့တို့လိုက်သွားပြီးလင်ထိုမြို့ရှိ၎င်း၏မိတ်ဆွေဦးလာဖေးဆိုသူ၏အိမ်တွင်တဲခိုကဆရာမလေးမြင့်ဤအိမ်အနီးတို့မကြာခဏတွားကတစည်းတစောင်းကြီးရှုတက်လေ၏မူယာဒီလည်းထိုမျိုးတို့ရောက်နေပြီဖြစ်၏မူယာဒီဆီယာမလေးမြင့်ကိုအရယူလိုသည့်စက်တထေးကိုသားတွင်နှင့်တွေ့ဆုံကဒီမှာကိုသားတွင်လက်နှင်းလင်လို့တော့မရဘူးနော်သူကောင်ကဒီမျိုးကိုရောက်နေပြီသူတို့ချင်းတွေ့သွားရင်တုတ်သွားလိမ့်မယ်ဟုပြောရာကိုသားတွင်ကကျေးဇူးတင်ပါတယ်မူယာကြီးဒါပေမဲ့ကျုပ်ဘက်ကကာကွယ်ရမှာပေါ့လေသူကောင်ဆိုတာကဝက်ရှော့လုပ်တဲ့မိုးတီဆိုတဲ့ကောင်လားအဲ့ဒီမိုးတီဒီမျိုးမှာမနေနိုင်အောင်လွတ်လွတ်ရမှာပေါ့ဟုပြောလိမ့်၏ထို့နောက်စက်တထေးကိုသားတွင်ဤထောင်မှလွတ်လာတော့သူ၏အလုသမားလူစိုးတူကခေါ်ယူကမောင်းလွင်ရေဟိုဘက်ရက်ွက်ထိတ်ကတဟာရဆိုတဲ့သမင်းဆိုင်နဲ့ကဲ့ရဲ့အိမ်မှာရန်ကုန်ကမိုးသီးဆိုတဲ့ကောင်ရောက်နေတယ်ဒီမြို့မှာတနာရီ3မိနစ်တောင်မနေနိုင်အောင်လှုပ်လွတ်လိုက်ကွာအဲ့ဒီအတွက်ဘလောက်ကုန်ကုန်ငါအကုန်ခံမယ်ဟုပြောလိုက်လေထိုအခါမောင်းလွင်ကစိတ်ချပါစရာကောင်းတာတော့ငလွင်ကမတက်တာပါမကောင်းတာဆိုငလွင်ကအကုန်လှုပ်တက်ပါတယ်ကျွန်တော်တာဝန်တာထားပါဟုပြောလိုက်လေထိုညကဆယ်နိုင်ထိုးဒီအထိမိုးသီးဒီအိပ်၍မရနိုင်အောင်ရှိလေ၏ထို့ကြောင့်တရော့ကလေးကိုပိုက်ကာမြင့်ဤအိမ်ရှိတို့မောင်ကြီးမဲမဲတွင်ဖြတ်၍လျှောက်လေ၏အိမ်ရှိတို့ရောက်ရင်၎င်း၏စိတ်၌ဒီအချိန်ဆိုမြင့်အိပ်ပျော်နေပါပြီဒီမျိုးကိုငါရောက်နေတာသူပတိရှာပါဘူးဟုတွေးမိကစိတ်ပြတ်အားငယ်သွားလေ၏ထို့နောက်မိုးသီးဒီအိပ်တွင်မှစီပေါ်လေးကိုထုတ်၍ရမ်းမီးရှိကိုရှဲကနေချစ်ကာမီးတို့လိုက်လေ၏ထိုအချိန်၌မြင့်ဤစိတ်၌လည်းသူကငါလွမ်းပြီးအိတ်မပြောဘူးဆိုတာကိုမူသီးတယောက်သိမှမဟုတ်ပါဘူးလေဟုဆိုကာစိတ်ပြတ်အားငယ်နေလေ၏ထို့နောက်ပရင်းပေါက်တကားကိုဖွင့်၍လမ်းဘက်စီလိုကြည့်လိုက်ရာမူသီးချစ်လိုက်တော့ရမ်းမီးကြီးအလင်းရောင်ကြောင့်မူသီးမျက်နှာကိုတဲကွဲစွာတွေးလိုက်ရလေ၏ထို့တော့ဖြတ်ကနင်းတွေးလိုက်ပြီးရမ်းမီးချစ်ငြိမ်းသွားတော့ကြောင့်အမလီတော်မီးချစ်ဆန်ကလည်းတိုးလိုက်တာဟုရေရွတ်မိလေ၏မူသီးလည်းထိုနေရာမှထွက်ခဲ့လေ၏မြင့်နီအိမ်အတွင်းမှထွက်လာပြီးလင်အနီးရှိခွန်ရဆိုင်မှခွန်ရရောင်းတော့ကိုအာပြေးဆိုသူအားဥအာပြေးရဲ့တစိမ့်လောက်ကူညီစမ်းမှာဟောဟိုမှာလျှောက်သွားတဲ့လူဘဲအိမ်မှာတဲသလဲဆိုတာမြင့်သိချင်ပါတယ်ဟုပြောလိုက်လင်ခွန်ရရောင်းတော့ကိုအာပြေးကစိတ်ချဟုဆိုကမိုးသီးနောက်တို့ခတ်တုတ်တုတ်လိုက်လေ၏ညမကြာမီ၌ခွန်ရရောင်းတော့ကိုအာပြေးပြန်လျှောက်လာပြီးလင်မြင့်အားအဝေးကြီးမဟုတ်ဘူးမြင့်ရေဟိုဘက်လမ်းထိပ်ကတဟာရသမင်းဆိုင်ရဲ့ဘေးကကိုလာဖေဆိုတဲ့သူရဲ့အိမ်မှာတဲတယ်ဟုပြောလိုက်ရာမြင့်လည်းမအိတ်တော့ပဲမိုးလင်းဒီအထိငုတ်ထုတ်ထိုင်ပြီးစောင့်နေ၏မိုးလင်းဒီနဲ့တပြိုင်နက်မြင့်ဒီမြင်းလဲငား၍မိုးသီးတဲတော့အိမ်တို့လိုက်သွားလေ၏မိုးသီးနဲ့ပတ်ပင်းပင်တိုးလေ၏မြင့်ကမိုးသီးအားကိုမိုးသီးဟုခေါ်လိုက်ရာဟုတ်တယ်မြင့်ကိုမိုးသီးစိတ်တွေဘလောင်ဆူပြီးအလုလုမရလို့ထွက်လာခဲ့တာပဲဒီကိုရောက်နေတာ3ရက်လောက်ရှိပြီဟုပြောလိုက်လေ၏မြင့်ဖြင့်ဝမ်းသာလိုက်တာကိုမိုးသီးရဲ့ညကမြင့်တို့အိမ်ရှိရောက်မှကိုမိုးသီးဆေးလေးမီးချစ်လိုက်တာကိုမြင့်တေချာတွေးလိုက်တယ်အဲ့ဒါကြောင့်အနာကကိုရဆိုင်ကလူကြီးကိုလိုက်ခိုင်းရတာဟုပြောရင်မိုးသီးကမြင့်ကိုမိုးသီးနဲ့လိုက်မယ်မဟုတ်လားဟုမေးလိုက်လေ၏ထိုအခါမြင့်ကကိုမိုးသီးနဲ့မလိုက်လို့ဘယ်သူနဲ့လိုက်ရမှာတော့ဒါပေမဲ့အခုတော့မလိုက်နိုင်ဘူးနော်အဖေကအသေးအံဖြစ်နေတယ်ဒီနေ့တော့ဆေးရုံပို့ရမယ်ထင်တယ်ဘာပဲဖြစ်ဖြစ်ကိုမိုးသီးအနေနဲ့မြင့်အဖေကျန်းမာတဲ့အထီးတော့စောင့်ပါဦးဟုပြောလိုက်ရာမိုးသီးကစောင့်ရမှာပေါ့မြင့်ရဲ့ဟုပြန်၍ပြောပြီးလင်မြင့်ဤလက်ကလေးကိုဖမ်း၍ကိုင်လိုက်လေ၏သူချင်းရဘူးမလမ်းမကမ်းတွင်ကြည်နေတော့မောင်လင်က၎င်း၏ဆရာဆက်တတိကိုသားတွင်အားပြန်၍ပြောပြလေ၏ထိုကားကိုသားတွင်ကငလွင်ရေးအချိန်ဆွဲမနေနဲ့ကွာမိမကလှုပ်ဆရာရှိတာမြန်မြန်လှုပ်ပြီးတော့ဒီကောင်လက်ဦးသွားလိမ့်မယ်ဟုပြောလိုက်ရင်လူစိုးမောင်လင်ကစိတ်ချပါဆရာရေဒီနေ့ညကျွန်တော်အပြီးသိမ့်လိုက်ပါမယ်ဟုပြောလေ၏ထိုညကအင်းရှိခုံတန်းကလေးတွင်ထိုင်ကမိုးသီးသည့်တရောထုံးနေ၏လမှာနင်းမုံများကြားဝဲမုံဤဝိုးဝါထွက်နေ၏မောင်လင်းနဲ့အဖော်လူစိုးတယောက်သည်မြင်းလဲနှင့်မိုးသီးထိုင်နေရာနေရာအနီးသို့ရောက်သွားပြီးလင်မြင်းလဲပေါ်မှဆင်းကမိုးသီးနောက်မှနေ၍မိုးသီးကောင်းကိုတန်နှုတ်ဖြင့်တားလွှဲ၍ရိုက်လိုက်ရာမိုးသီးမှအလင်းငှိုက်မိ၍ခံလိုက်ရလေ၏မိုးသီးသည်လုံးဝမေ့မျော၍ဒရီလစ်သွားပြီးဖြစ်၏မောင်လင်းတို့တယောက်သည်မိုးသီးကိုမြင်းလဲပေါ်တင်ကမြစ်ကမ်းမတစ်ခုစီသို့မောင်းသွား၏မြစ်ကမ်းမတွင်ကျိုးချီ၍ရပ်ထားသောတမန်ဝမ်းတစ်ခုအတွင်းသို့မိုးသီးကိုပြစ်ထည့်လိုက်ပြီးနောက်မောင်လင်းတို့သည်တမန်ကျိုးကိုဖြုတ်လိုက်လျော၏တမန်ဒီမြေတောင်တိုင်းမျောချင်တယ်လို့မျောပါနေလေ၏မိုးလင်းကန်ဤတွင်အခြားသောတမန်တစည်းကတွေ့သည့်ဖြင့်
对呀，那人来你了，目的个面对大家个，那看到他们肌肉表现也靠大家哩，他们他妈的五个，谁有伊？只要有个也比他们那拉皮多啦个，啊，这个唱歌搞嘛的寡妇叫来呀，谁有速度个？嘿，七舅，啊，这给那个好点个，除了他们地方人都啊，路在木皮多面咯，那他来只有木得比哩，干啥么是话五个？如在木说了，撇起来撇路亚人嘛，么好白虎，七九啊便宜表里。那讲他们那玩的乌嘞，抢过来一顿肉，老客多边嘞，摩的啊，抢一的抢，熬着，血雨他家里。剩下呢七九的，他们呢把了云南人米块几个冲啊，那讲都给在那了，都对查几家边嘞，哈，刚讲了嘿，都给那的留下这个留讲过，他看看俺这我小边家对面个嘞，是阿哥摩的一个。不如别说呢，就那么说呢嘛，无瓜。你路嘛，人有人啥么事吧？无乎生有啊，表扬吃酒啊，人么事无路么表扬呢？瓜，人死了，人如果得过老姐妹，他们呢苗来比哩瓜。都老讲不论，那讲啥嘛比酒呢？对啦，瓜乎表哩。某地这里啊，那罗看生有啊，也恁个不是对侬老太比哩。从那生有啊，现在古某地爸妈么说呢？จนเราเนี่ยว่าจะช้าดูเรื่องหกบูขมยาจะไปเรื่องพิเคบูดีเลยเซียวเนี่ยชีจูเลยชีจูว่าวัชมาลู่ลู่ยังตุยชีพยาลีกูลีลู่จ้าลู่ชีช่างเลยจีวีชีจูพิจารณาจนเราเนี่ยว่าเสียสิมาลู่ลู่ยังลูกค้าทั่วไปตุยงก้าวเข้ายามีลู่ท่องจ้าตัวจ้าเลยเสียวจนเราขอรำไม่แต่ยาวเสียกูวิตาตามาเปลี่ยนบูวิเม่ป้ามาไม่บูเน่จนเราเนี่ยว่ารู้จูสูบิเม่谁讲起来，刘瑞华胡表里，头脑深有了鸟的，米肉米包上下来的么的，头苗一谁用一马，那我谁太得到刘瑞华过养可拉为人，那我谁太看的，头头个嘞谁太没有面么个，到谁面吧表里，其中个三秒表里，摩的个三秒带里，摩的带了一马可拉皮个，摩的表上木呢不得月，一路单单来比皮。爷妈来养面，带侬在我小铺呀，江西阿妈的面我话可有缘，面面里头伊，面一出手家呀，顾大人我可有面面啊，顾大人一把子卤肉硬面啊，盘子来里头伊，爷妈木木里一转，一旦没伊个，我追于你家里伊，他跟你幺阿妈来没得么大气里伊，我的个木老伊特别多个不多，卤肉那五个，青咖啦江面抓，都是嘛穷人的穷，阿妈的穷路，表水个差别连标准家里伊。摩地妈母出外头洗嘛，太奶奶撇到腰内边撇了伊。摩地哩，泸州那五年都穷一代人呢，只能就打比，再讲再打比后头没打赢你阿哩。阿们实实表阿哩，阿边老家哩龙王三对撇内边撇伊。摩地这边那五妈嘞，阿母洗浴，伢看伢在那楼下浴，你看伢在帮忙你家的面撇伊。头前那木牙伊白地木匠。古大人呢，面露明朗少年，另外底下所有西门那批都腰断里了伊。我的公母太阳得大那里呢，特别呢，生有呢七九六个，没努力挨努便宜不给力。头前干了嘛，面说家庭也为便宜，那种穷人面熬着，没地的，俺呢看你个牙医。木要嘛面露一面嘛没便宜呗，面露一明朗少年的体，阿舅们的少年给力。古大人妈咪怕给伊有外的外一转，面罗伊咪打算内台那英国对面户请教给伊，面的咪看伊面伊个门路上来咩？古大人啊，那他来也来了伊，头前天摩的咪的尼阿罗要内的个，那个内内门的下个呗，摩的嘛伊阿对嘛没他来咩是哩，头前那边对对路皮走个了，虽然安心出来伊，对对的安用面么个，把那种公路出来伊，头前西江得困一下多哩伊。票子呢？三阿妈公路没出到嘞，三人往家里。头前个斗鸡面困难难往那边撇，目的地。头那个他们三月三那边撇到家，美女个白大人七月追了伊。目的地他们三边呢，后日蓝小月几呀，是外国人三月的一个追呀的片喷金米了伊。头路喷月几呀，面了伊明个上大包面撇内滴个追来呀了伊。目的嘞头大包面后几边呢，少年月到了伊。没牛马嘞，面谈喽，摩的哎喽，太阳这边偏要拉帮我，三月月背不开被便宜，摩的哩得咋，加码拉被便宜，头奖摩的个，阿妹见到我小姐妹，票子个对比不保护说的片，票子个我小都对比不压抑，摩的我小的被他压的嘛，还能照看加被便宜，
Modidi workshop ni melamakan ni jaru yang dua kah, an oyu tali i. Abang jang surau workshop tu, simbol tu tenaroh jang cii. Tu simbol ku payu cia, modi wa workshop hura saran ku tu yali i. Modi workshop tu yang dua kah, workshop mah tangsen suri alu tu makri ga. Tapi alu mamu yane yomin jiru season ali. Simbol tenen ni ga mamu yabe poni siungka bi, simbol tenai deh hub job yali i. Tu kah modi ga ni sama o, yomin jiga beyang tu abile hub mia. Wahsyah alat mali tangsinga, yang mendia komodi mesin yang nak, wahsyah malu dahulu, lepas ini yang mesuhi, kau pun nanti mal lepas ini saya pun ada yang hubjau depan, mudi lepas lepas ini saya ni gua tanya cik suya, yang mendia pun ada mudi wahsuri lepas ini saya gua tui layar ni lepas ni, kini ramai ni mudi ni layu tui, mudi ni yang kaya ni, teman kita mungkin yang bermak sa, ini objek yang labu nu gua ni apa jadi, ni leh syarji dengan gua jadi. Tuna lagau ini mula berjalan lagi. Mula yang lain kau dah lihat mana yang utara, tadi melayu si jang bawa beli lagi. Tukar ni ni, jangan berdengar si ni dah unen timing ah. Kau dah ni ni biasa ni, tiada cing yui, seni terjah sahaja beli lagi. Nampak ni sahaja kau dah ni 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 abis apa kuasian biasa layar beli lagi. Kuasian beli ni terjah ini kau dah ni ngah minggu, ini sahaja ni dah kau membeli mahu lagi beli lagi. Toh cina ini mibah nama mah mesti syarabi, ni nue aku dia huye le mesti syarabi, aku dah usir le, lagang aku mah lain le mungkin tangja ni. Nampak ni ni le, le suai tu ye ikhli ku suai ka buda lu terlakai le. Lagang ni doa ya le mesti syarabi, takuri doa le mah amin nui endo rapsi. Ya thal le mah uai ka thayngau ni tayu thayla le. Ya thal mah tuga ni nam payu, tak jom jom sahden terkua bi le, ni ye ni nai. แต่มีวิธีการจ้าเลยอะไรอีอเมนุยเอ็นเชโรยาวดอกาโมดีเต็มเต็มไม่ไม่ยี่ยานเลยอีนี่นี่ฉันก็เลยกูกลายมีน่ะอเมนุอเมนุฮู้อ๋อเฮียคนเลยอีอเมนุรีเบรนเฮียอุชันเนียมาพี่ชายลาบีเลยเสียมาเลยพี่ลาบีเฮียฮู้ออกาแล้วเดี๋ยวมายาวมาอูยาวยืดลูกชายเลยอียังกูจะหายาวมาอูตัวเก่าดูมาตัวจีมาฮู้โมดีพี่เนี่ยอีโมดีรีมีแต่ยึดตาเลยกูคุยสวยไปยี มีเงาพิมาก็เอ็มบอลได้ตัวอีมีกูมาโมจะโมบอมยังก็ตัวเดียวด้วยแต่โมมันยังได้ว่าวูจูอามีเงาลำไปเลยอีมีลีเขาโมเนี่ยมีนามะโมจะโมบอมยังก็ตัวยิ่งอาชีพจะก้าขึ้นอะไรลูกเอาไม่เลยอะไรเนาะทำไมเชิงการละก็จะยิ่งเนาะหูจ่อเลยอีทุนเราทำไมจะไปเรียนวันจ่าเลยอีดูเราลูมาโมโซโนบีแล้วเราทำไมจะนี่จะมาตัวเดียวเขาโมเรียนจะเกลี้ยงตีวิยาวเลยอี ตัวเดียวมาเสียวมาจีพี่วีนี่พี่ตัวเดียวยาวบีมีอะไรมาจามีนั่นสนามยาวเลยสนามมาตะกรุดเรียนแล้วเท่ากันดีกันเล่นนี่เลยทุนเอาพี่จีรีดรายเดินเส้นสาวนี่รออินเจเนียร์พี่เพียงเพียงยาวเลยทุกเช่นนั้นเสียอยู่ในฟังวิวแต่ละรอดูจะอู้งี้เลยมีงานมาตีเด็กเพียงหัวมาประตูเลี้ยหูไม่ไรยาโมดีกาตัวจีเลี้ยหูจ่อเลยทุกคำนี้อ่ะอเมริกาตัวจีก็เข้าเสียตายพี่ในวิเวหูจ่อเลยตัวจีก็ เสียมาเอ๋จะน้องก็ยืดออกมาการเล่นมันเป็นได้ปุ๊บมือดีว่าเล่นมือสูดอ่ะแต่เท้าเวลาจะว่าหูจอยเสียมาเอ๋เลี้ยบอยู่เลยนี่งาลิซาว่าเลยตัวเย่หูจอยเลยนี่ถูกกับมือดีก็เสียมาพิจารณาว่ามีก็เป็นเราหวังตาเลยจะเล่นมันเป็นเนี่ยแล้วเท้าก็ยังมาอีกอย่างมีลิบจะเลยจ้าจะน้องตัวบีก็ท่าเลยยังมาก็บีมันตัวเย่ก็แต่เท้ายังตัวบีก็หูจอยเลยนี่ ทุนเอาเด็กเอาหนูอีทำไมวันนี้ดีขนาดเงี้ยเราเป็นแต่แต่วงเชิดตัวหลีรออีมูมาเลยติดตัวบีพีอีทำไมสาวีรอคะมูดีดีตายเงินใช้ทารอเตียวกลีกูเชื่ออยู่วันนั้นเรียนตัวอยู่ไทยเลยอีทุนเอามูดีว่าจะเชื่อทุนหลีรออีทุนเชื่อหน้ามีงาอันนี้เราอยากตัวบีเลยกูมูดีมูยามาเตียวทุเรศูอะคุณมูมีอะไรอยู่เลยหูจ๋อเลยอะมูดีกะมูกะอยู่อันนี้บาร์เลยมีมันดุยหรือว่าหูจะอยู่จ๋อเลยอีทุกคำนี้งา เป็นมาอยู่อันนี้เราไหมจะน้อยยังไงมาอยู่อันนี้เราไหมมูซ่ามูบ่ดีฮะมีช่องอีกอันหนึ่งอันนี้แต่มูดีอะไรหูยาวหนีบีทำไมไม่พี่ดีบุเสบียอยู่อันนี้เราไหมจะน้อยยังไงมูรีลีหูมูดีกับจอยไลน์นี่นี่เกาหลีงงเงี้ยวมูดีประคองมาเรียนมีไรยังได้ป่าวมูเอ๋หูตัวนี้ยังไงเลยจอยไลน์ดีอ่ะตรีทำไมสาวีรอขนาดแล้วเขาโน้ตสู้เองสกับจอยนี่จ้าเซนตัวจีก้า ชิมาพงยินบ้าเยาว์นี่เลยหูจอดเพียงเมนูก้าเที่ยวเป็นไรบ้าตายเอ๋หูจอดอะไรอีตัวที่เลยพงยินบ้าหูเป็นอะไรอีเขาเองเป็นเรียนยาชาบิดาอะไรอี
ထို့နောက်မိုးသီးလည်းကုန်းရီဥချပြီးမော့ရီကြည့်လိုက်ရာဟာတခြားသူတွေအောက်မိတယ်ဦးစင်းစိန်ရုံးနဲ့ဦးစင်းချေချိုးကလားဟုတန်းအတော်အဖြစ်ပြောလိုက်ရာဘုန်းကြီးနှစ်ပါးကဟုတ်တယ်တကားကြီးကျုပ်တို့နှစ်ပါးလည်းနောင်နာတရားတွေရပြီးတရားအားထုတ်မယ်လို့ဆုံးဖြတ်ပြီးယဟန်တက်လိုက်ကြတာပဲဟုမိန့်လိုက်ရာမြင့်ကပစ္စည်းလေးပါးဒါရီကအဖြစ်အတိအမှတ်ပြုရန်လျှောက်ထားလိုက်လေတော့ဤထို့နောက်တူးကြီးကပင်ရှေ့မှာတီလာရှင်တစ်ပါးကြွားနေပြန်တယ်ဟုပြောလိုက်ပြန်လေဤအမေနုကတားရဲ့အဲ့ဒီဆရာလေးကိုအိမ်ထဲပင်းလိုက်ပါခွဲဟုပြောတဲ့ဖြင့်တူးကြီးလည်းတွား၍ကြည့်လိုက်ရာဖြူဖြူတွတ်တွတ်ဆရာလေးတစ်ပါးအိမ်သွင်းကိုကြွားလာလေဤမိုးသီးလည်းထိုဆရာလေးကိုတေးချာကြည့်ပြီးနောက်ဟာဟုအံ့အားသင့်စွာအော်လိုက်လေဤတီလာရှင်ဆိုလို့ဘသူများလဲအောက်မိတယ်မမှုရဘူးဟုပြောလိုက်ရာဟုတ်တယ်ကိုမိုးသီးရေဆရာလေးလည်းနောင်တရပြီးတရားဘက်ကိုလိုက်မယ်ဆိုပြီးလူ့အကြောင်းကိုစွန့်ပြီးတီလာရှင်ဝတ်လိုက်တာပဲဟုပြောတယ်ဆရာဝန်မလေးတွေ့တွေ့ကဆရာလေးရဲ့လိုအပ်သမျှကိုတွေ့တွေ့ကိုလူခွင့်ပေးပါဟုပြောထားလိုက်ရာဆရာလေးဒေါ်မူယာကဓာတုသုံးကြိမ်ခေါ်လိုက်လေဤထို့နောက်ဦးစင်းသမားနဲ့ဒေါ်မူယာတို့ပြန်ကြွသွားလေတော့ဤမိုးသီးဒီဝရဏာတို့ထွက်ရထိုင်ဤရွာခဲ့တော်မိုးမှမိုးဆက်မိုးပေါက်များသည်မိုးသီးဆွေတာအဖြူရောင်လေးပေါ်တွင်တီးလျက်ရှိနေကြဤထိုဆွေတာကလေးမှာမြင့်ထိုးပြီးတော့မိုးဒီဝါဆိုသည့်ဆွေတာကလေးပင်ဖြစ်လေတော့ဤထို့နောက်မိုးသီးဆွေတာအဖြူလေးပေါ်တွင်တီးနေတော့မိုးဆက်မိုးပေါက်ကလေးများကိုမြင့်ကပါကလေးဖြင့်ပုတ်၍ဖြေလိုက်ပြီးလျှင်ပါဇက်ကလေးဖြင့်အသာဟ၍အာဝိယကလေးဖြင့်ဟာကနေပူနွေးအောင်လှုပ်လိုက်လေတော့သည်ဇလန်းကလေးကတော့ဒီမှာပြီးဆုံးသွားပါပြီနားဆင်သူရောက်စီတိုင်းကိုကျေးဇူးအများကြီးတင်ရှိပါတယ်